အားလုံးပဲမင်္ဂလာပါ NK Studio Bot Channel ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့မှဆိုရင်တော့စာရေးသူဖိအမြင့်ရေးသားထားတဲ့ဘေဘီလုံမှာချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စိတ်ဝင်စားဖို့ရအပိုင်းနှစ်ကိုဆက်လက်ထုံးလွှင့်တင်ဆက်ပေးမှာဖြစ်ပါတယ် Subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေရှင်ကျေးဇူးပါဒါဆိုရင်တော့ဆက်လိုက်ပါရမယ်နော်ကျမကတော့ခိုင်ပါရှင်အတပြားအပြည့်တင်းလာစေမယ့်အခြေခံပထမနည်းလမ်းအာခက်ကထိုင်ကုန်ဒုတိယရန်တနေရာမှာထိုင်နေတဲ့လေးနက်ပုံရတဲ့ပုဂ္ဂိုလ်တယောက်ကိုအရင်အူဆုံးလှမ်းမိတယ်တကယ်ချင်းခမရဘာလုပ်လုပ်တလဲကျွန်တော်စာကူးရတာပါရှော်စေးပြားတွေမှာစာထွက်တဲ့လုပ်ကိုလုပ်ပါတယ်ဟာအဲ့ဒါကျွန်တော်ပထမအူဆုံးလုပ်ခဲ့ဘူးတဲ့လုပ်ပဲဒါဆိုခမရမှာချားသာဖို့အခွင့်အလမ်းဟာကျွန်တော်နဲ့အတူတူလောက်ရှိတာပေါ့နောက်ဘက်ပိုင်းတနေရာမှာရှိတဲ့ညနာအနေနဲ့လူတယောက်ကိုအာခက်ကမေးပြန်နေခမရောစားဝတ်နေရေးအတွက်ဘာလုပ်လုပ်တလဲပြကျွန်တော်သားသားလုပ်ငန်းလုပ်ပါတယ်စိတ်မွေးတဲ့သူတွေစီကနေစိတ်တွေဝယ်ပြီးတော့အသားကိုအင်ရှင်မတွေစီကိုရောက်နေတရီကိုတော့ဖက်နှက်ချုပ်သမားတွေစီကိုသွားသွင်းရပါတယ်ခမရလုပ်ကလည်းဝင်ငွေရတဲ့အလုပ်ဆိုတော့ကျွန်တော်နေသူချမ်းသာကြွယ်ဝနိုင်တဲ့ခွင့်ရေးရှိပါတယ်အဲ့ဒီအနေနဲ့ပင်အာခက်ကတခြားသူတွေကိုလည်းတယောက်ပေးတယောက်ဆက်ပြီးတော့မေးတယ်မေးမြန်းပြီးတဲ့အခါမှာသူကစကားစာကျင်ပါတယ်ကဲတပည့်တို့လောကကြီးမှာလူတွေဝင်ငွေရရှိနိုင်တဲ့နေလန်းတွေဘလောက်ပေါများတယ်လဲဆိုတာခင်ဗျားတို့အခုမြင်တွေ့ခဲ့ရပြီပဲအဲ့ဒီနေလန်းသို့မဟုတ်လုပ်ငန်းမှန်သမျှအားလုံးဟာလူတွေစီကိုစားရည်စည်းသလိုစည်းစမ်းလာနေတဲ့ရွှေတင်းကားတန်းငွေတင်းကားတန်းတွေပဲလေအလုပ်လုပ်တဲ့သူတိုင်းဟာဒီစီကြောင်းတွေအတပြားကိုကိုယ့်အိတ်ထဲမြောင်းတွယ်လို့ရသလောက်တွယ်ယူနေကြတဲ့သဘောပဲ။တနည်းပြောရမယ်ဆိုရင်အလုံးလုံးတဲ့လူတိုင်းရဲ့ပတ်စံအိတ်ထဲကိုအတပြားစီးကြောင်းတစ်ခုမပြတ်စည်းဝင်နေရလို့ကျွန်တော်တို့မြင်နိုင်တယ်။ဟုတ်တယ်မလား?တဏ္ဍာအားလုံးကလေဟုတ်ကြောင်းဖြေကြတာပေါ့။ကောင်းပြီ။လူတိုင်းမှာအတပြားစီးကြောင်းတစ်ခုစီရှိတယ်ဆိုရင်ချမ်းသာတဲ့လူတရားမှာသူ့မှာရှိပြီးသားခိုင်မာပြီးသားဖြစ်တဲ့အဲ့ဒီဝင်ဝင်စီးကြောင်းကိုပဲအခြေခံပြီးတော့မကြံစီမကြိုးစားတတ်မလား?ဒီချက်ကိုလေတဏ္ဍာရီယာသဘောတူညီကြပါတယ်။ဒေနာအာခက်ကကျောက်ဥကုံတယ်လို့ဆိုတဲ့ပုံကိုယ်တွေကိုမေးတယ်။ခမရကျောက်ဥတောင်းတဲ့တလုံးတွေကိုနေ့စဉ်မနက်ပိုင်းမှာကျောက်ဥ၁၀လုံးထဲမယ်။ညနေပိုင်းမှာ၉လုံးပြန်ထုတ်ယူမယ်ဆိုပါတော့ကြာရင်ဘာဖြစ်လာမလဲ။တောင်းထဲမှာကျောက်ဥတွေပြည်လာမှာပေါ့။ဘာကြောင့်လဲ။နေတိုင်းအဲ့ဒီတောင်းထဲကိုကျောက်ဥတလုံးစီဖြည့်ပေးနေတယ်လို့ဖြစ်နေတာ哦ဗျာ။အဲ့ဒီခါမှာအာခက်ကအတန်းသားတွေအားလုံးကိုပြုံးကြည့်ပြီးတော့ပြောတယ်။ခမရတို့ထဲမှာပတ်စံအိတ်ပိန်နေတဲ့လူတွေရှိသလားပထမသူတို့တွေပြုံးကြတယ်ဒီနောက်ရေကြတယ်အဲဒီနောက်မှာပြားချက်နေတဲ့သူတို့ရဲ့ပတ်စံအိတ်တွေကိုဖွေရမ်းပြီးတော့ပြကြတယ်ဟုတ်ပြီအခုကျွန်တော်ခမရတို့ကိုအဲဒီပိန်နေတဲ့ပတ်စံအိတ်တွေကိုပြေးဝလာစေမယ့်စေနေတစ်ခုပေးမယ်အဲ့ဒါဘာလဲဆိုတော့စောစောကကျုပ်ကုံတယ်ကိုကျွန်တော်ပြောခဲ့တဲ့အတိုင်းလုပ်ဖို့ပဲခမရတို့ပတ်စံအိတ်တွေကိုပတ်စံ10ပြားဝင်ရင်ကိုးပြားကိုထုတ်သုံးပါတပြားကိုခြံထားပါအဲ့ဒီနေ့စနစ်ကိုစပြီးတော့ကြံသုံးလိုက်တာနဲ့တပြိုင်နက်တည်းခမရတို့ရဲ့ပတ်စံအိတ်တွေထောင်းစားပြုတ်လာလိမ့်မယ်အိတ်ထဲမှာရွှေစားငွေစားလေးတွေနဲ့လေးလံလာတာနဲ့အမျှခမရတို့စိတ်ချမ်းသာမှုရလာလိမ့်မယ်ကိုယ့်ကိုယ်ကိုကျေနပ်အားရမှုရှိလာကြလိမ့်မယ်ကျွန်တော်ပြောတဲ့နေလန်းတွေကလွယ်ကူလွန်းအားကြီးတဲ့အတွက်ခမရတို့အထင်မသေးကြပါနဲ့မလောင်ကြမရေကြပါနဲ့အမှန်တရားဆိုတာဟာအမြဲတမ်းအဲ့လိုရိုးစင်းနေရှင်းလဲလွယ်ကူတယ်ခမရတို့ကျွန်တော်ဘယ်ပုံဘယ်နည်းချမ်းသာခဲ့ရဆိုတဲ့အကြောင်းပြောပြမယ်လို့ခရီးပေးခဲ့တယ်။ချမ်းသာဖို့အတွက်ကျွန်တော်ပထမအဆုံးစတင်ခဲ့တာအဲ့ဒီနေလမ်းပဲ။ငကိုတုန်းကကျွန်တော်ပတ်စံရည်နဲ့ပိန်ခဲ့ပြီးတော့ပြချက်နေခဲ့တာပေါ့။ကျွန်တော်ရဲ့အလိုဆန္ဒတွေဘာတစ်ခုမှဖြည့်ဆည်းမပေးနိုင်ခဲ့တဲ့အဲ့ဒီအိတ်ကြီးကိုကျွန်တော်အမြဲကျိန်ဆဲနေခဲ့တာ။ဒါပေမဲ့အဲ့ဒီအိတ်ထဲကိုပတ်စံ10ပြားထည့်ပြီးရင်ကိုးပြားပဲထုတ်သုံးဆွဲတဲ့စနစ်ကိုလက်တွေကြံသုံးလာတဲ့နောက်မှာကျွန်တော်အိတ်ကတဖြည်းဖြည်းဖောင်းလာခဲ့တယ်။ခမရတို့လည်းအဲ့ဒီတိုင်ကြံသုံးမယ်ဆိုရင်ကျွန်တော်နည်းတူဖြစ်မှာပဲလေဒီနေရာမှာထိုးစားတဲ့အချက်တစ်ခုကိုကျွန်တော်ပြောရအောင်မေဘာကြောင့်ဒီလိုဖြစ်တယ်လဲဆိုတော့ကျွန်တော်မသိဘူးအဲ့ဒါဘာလဲဆိုတော့အိတ်ထဲဝင်လာတဲ့ဆေးပြားတွေကကိုးပြားဟုတ်တာထုတ်သုံးမိမယ်ကျွန်တော်အရင်အထက်အသုံးစားကျက်မသွားတဲ့အကြောင်းငကိုမူလအနေထားထက်လေရောပါမသွားခဲ့ဘူးလေနောက်တစ်ချက်ကဒီနည်းစနစ်ကိုကြံသုံးပြီးတော့မကြခင်မှာပဲအိတ်ထဲကငွေကြေးတွေအရင်ထက်အလွယ်တကူဝင်လာတယ်ဒါတော့ဖျားသခင်ရဲ့အလိုတော်ပဲလို့ကျွန်တော်ဆိုချင်တယ်။အမှန်တရားဆိုတာတွေဟာအမြဲတမ်းအဲ့လိုရိုးစင်းနေရှင်းလင်းလွယ်ကူတယ်။ခမားတို့ကျွန်တော်ဘယ်ပုံဘယ်နည်းချမ်းသာခဲ့တယ်ဆိုတဲ့အကြောင်းပြောပြပေးမယ်လို့ခရီးပေးခဲ့တယ်။ချမ်းသာဖို့အတွက်ကျွန်တော်ပထမဆုံးစတင်ခဲ့တာဒီနည်းလမ်းပဲ
နဂိုမူလာအနေထိုင်ထက်ရောပါမသွားဘူးနောက်တစ်ချက်ကဒီနေ့စနေကိုကျန်တောင်းပြီးတော့များမကြမိမှာပဲအိတ်ထဲကငွေကြွေးတွေအရင်ကထက်အလွယ်တကူဝင်လာတယ်ဒါတော့ဖျားသခင်ရဲ့အလိုတော်ပဲလို့ကျွန်တော်ဆိုချင်တယ်ရာသမားငွေကိုကုန်အောင်မသုံးဘူးဒစိတစ်ပိုင်းကိုခြံထားတတ်တယ်စူဆောင်းတတ်တယ်ဆိုတဲ့လူတွေစီကိုငွေတွေရရှော့ရှော့ရွှေရွှေဝင်လာလေးရှိတယ်ဝင်တော်ရငွေကိုအကုန်သုံးတဲ့ပိန်ကျုံးနေတဲ့အိတ်ထဲမှာဒီလိုလူမျိုးတော့ရန်နာရွှေငွေတွေဟာရှောင်ဖယ်သွားလေးရှိတယ်ဒါကျွန်တော်ကိုတွေ့ပြီအဲ့တော့ခမရတို့ဘယ်အရာလိုချင်တောင်းတကြမလဲစားကောင်းတောက်ဖွဲ့တွေဝက်ကောင်းစားလာတွေအဆောင်ရောင်အစင်တစားတွေတရင်ကတခဏတုံးပြီးတော့ပျောက်ပြတ်ကုန်ဆုံးသွားမဲ့ဟာရီလားဒါမှမဟုတ်ရင်စိန်ရွှေရတနာမြေယာတိုးစိတ်ကျွဲနွားနဲ့တခြားဝင်ငွေတိုးပွားမဲ့လုပ်ငန်းရင်းနှီးမြှုပ်နှံမှုတွေလားအိတ်ထဲကထုတ်သွင်းလိုက်တဲ့ငွေတွေကပထမအမျိုးအစားလိုအင်စံနာတွေအတွက်ဖြစ်လိမ့်မယ်အိတ်ထဲမှာကြံရိတ်ခဲတဲ့ဟာရီကတော့ဒုတိယအမျိုးအစားပစ္စည်းတွေပိုင်ဆိုင်ရရှိစေနိုင်မယ်လေကျွန်တော်ပေးချင်တဲ့ပထမသင်ခန်းစာဒါပဲပိန်ကြုံနေတဲ့ကျွန်တော်ရဲ့အတပြာအိတ်ပြေတန်းလာအောင်လို့အားဖြည့်ပေးခဲ့တဲ့ပထမအဆုံးစင်းညုံကအိတ်ထဲထည့်လိုက်တဲ့ပတ်စံအဲ့ဒီဆယ်ပြားရီကကိုးပြောက်ပဲတုံနေဆိုတဲ့လက်ချင်ကအဲ့ဒီအချက်မမှန်ဘူးလို့ယူဆရဆိုရင်မနေ့ပြန်ကြတော့ကျွန်တော်ကိုပြောပါကျွန်တော်တို့ထပ်ပြီးတော့ဆွေးနွေးကြတာပေါ့ကဲဒီနေ့ဖို့တော့ဒီလောက်ပါပဲဒုတိယနီလန်သူမဟုတ်ငွေကြေးသုံးဆွဲမှုနဲ့ဆက်လင်းနဲ့အရေးကြီးသောနီးနာတရက်ခမရတို့ထေရတချို့ပုံကိုရီကကျွန်တော်ကိုမေးပါတယ်ကိုရတဲ့ဝင်ငွေအားလုံးကိုသုံးတာတော့မှလိုအပ်ချက်တွေပြည့်စုံနိုင်သေးဘူးဆိုတဲ့လူတစ်ယောက်အနေနဲ့ဝင်ငွေ10ပုံတစ်ပုံကိုဘလို့စုဆောင်းနိုင်မှာလဲလေဒုတိယနေ့သင်ကန်းစာအစားမှာအာခတ်ကဒလုံအစားပြိုးလိုက်တာကဲခမရတို့ထဲမှာမနေတော့ကပတ်စံအိတ်ပိန်နေတဲ့သူဘယ်နေရပါလဲအားလုံးပါပဲဟုတ်ပြီအားလုံးကပတ်စံအိတ်ပိန်ကြတယ်ဒါပေမဲ့ရတဲ့ဝင်ငွေချင်းကြတော့မတူကြအောင်မလားတချို့ကတခြားသူတွေထက်အများကြီးပိုရတယ်ဒါပေမဲ့အဲ့လိုဝင်ငွေတွေမိသားစုတွေအခြေအနေတွေမတူတဲ့ကြတဲ့ကအိတ်ထဲမှာပတ်စံမကျန်တာချင်းကြတော့ဒူးနေကြတယ်အဲ့ဒါဘာကြောင့်လဲဒီနေရာမှာငွေကြေးသုံးစွဲမှုနဲ့ပတ်သက်တဲ့သတိပြုစရာတစ်ချက်တစ်ခုကိုကျွန်တော်ပြောချင်တယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ကိုကုတ်ကိုကျွန်တော်တို့ထဲချောင်းမပြူဘူးဆိုရင်ကျွန်တော်တို့ရဲ့မတုံးမဖြဲဆိုတဲ့ကိစ္စတွေအတွက်ကုန်ကြငွေဟာတိုးတက်လာတဲ့ကျွန်တော်တို့ရဲ့ဝင်ငွေနဲ့အမိလိုက်တက်နေမယ်ဆိုတဲ့အချက်ပဲလေလိုအပ်ချက်နဲ့အလိုဆန္ဒကိုမရောထွေးချစေချင်ဘူးဘယ်သူမဆိုဘယ်မိသားစုမဆိုလိုအင်ဆန္ဒတွေကကိုယ့်ဝင်ငွေအရဖြည့်စွမ်းနိုင်တာထက်ပိုနေရကြပဲဒါကြောင့်မလို့ကိုရှိတဲ့ငွေကိုကောင်းအောင်သုံးနိုင်နေတိုင်းမပြေးဝနိုင်သေးတဲ့လိုအင်ဆန္ဒတွေကရှည်မြဲရှိနေတာလူတိုင်းလူတိုင်းဟာကိုဖြည့်စည်းနိုင်စွမ်းရှိရထက်ပိုပြီးတော့ကြီးမားလေးလံတဲ့အလိုဆန္ဒဝင်တော့ဝင်ပေါ်တွေကိုထမ်းပိုးထားရတယ်ဥပမာကျွန်တော်ဆိုတော့ဥစ္စာဌာနကျွေးွားတဲ့ပုံကုတ်ဖြစ်နေခမရတို့ကမြင်ကြတယ်။ဒါပေမဲ့အဲလိုကျွေးွားတဲ့အတွက်ကျွန်တော်မှလူအင်စနာမှန်သမျှပြေဝနေပြီလို့ယူဆမယ်ဆိုရင်ခမရတို့မှားတာပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှအစအစအရာရာအကန့်အသတ်တွေရှိနေကြတာ哦။ကျွန်တော်မှအချိန်ကအကန့်အသတ်နဲ့ပဲရှိတာ။ခွာလည်းအကန့်အသတ်နဲ့ပဲရှိတယ်။ခီးသွားမယ်ဆိုရင်လည်းသွားနိုင်တဲ့အကွာအဝေးအကန့်အသတ်ရှိတယ်။စားတဲ့နေရာမှာလည်းအကန့်အသတ်ရှိတယ်။တစုံတရာပျော်ရွှင်ခံစားမယ်ဆိုရင်လေအကန့်အသတ်ရှိတယ်။လယ်သမားရဲ့စိုက်ခင်းပြင်မှာကွက်လန့်ကျန်တဲ့နေရာမှန်သမျှအမြင့်တွေလိုရတဲ့နေရာမှန်သမျှပောက်ပဲ့တွေပောက်ကြတယ်လို့လူတွေမှလည်းဖြစ်နိုင်ခွင့်အလားအလာနည်းနည်းပါးပါးရှိတဲ့အလိုဆန္ဒမှန်သမျှဟာပောက်ဖွားရှန်တန်နေကြတာပဲလေ။ဒါပေမဲ့အစမတန်များပြားတဲ့အဲဒီဆန္ဒတွေတရာအနည်းငယ်လောက်ကသာခမည်းတော်ခံစားနိုင်ကြတယ်ပြေဝနိုင်ကြတယ်။အဲဒီတော့ကိုယ့်ရဲ့နေထိုင်ပုံအလေးထားတွေကိုတတိချာချာဝေဖန်စီစစ်ကြစေချင်တယ်။ဒလိုစီစစ်ခြင်းအပြင်အရင်တုန်းကမတုံးရင်မဖြစ်ဘူးလို့ခံယူခဲ့တဲ့တချို့ကိစ္စတွေဟာမတုံးရင်လည်းဖြစ်တယ်။ဒါမှမဟုတ်ရှော့တုံးလို့ရတယ်ဆိုတာတွေ့လာကြလိမ့်မယ်။ကိုယ်တုံးဆွဲလိုက်တဲ့ပတ်စံတပြားတိုင်းအတွက်တပြားဘူးပြည့်ပြည့်ဝဝရရှိစေဖို့ဆိုတာကိုလက်ဆွဲဆောင်ပုံးအနေနဲ့ထားဖို့လိုတယ်။အဲဒီတော့ခမည်းတော်အလိုဆန္ဒရှိတဲ့အရာပတ်စံအကုန်ကြခံပြီးတော့ဆောင်ရွက်ချင်တဲ့အရာစည်းရင်းကိုရှော့စေးပြားစာချက်မှရေးထွင်းပြီးရင်ဘေဟာရီကမလွဲမသွေလိုအပ်တယ်။ဘေဟာရီကတော့ဝင်ငွေရဲ့၁၀ပုံ၉ပုံကိုသုံးဆွဲခွင့်အကန့်အသတ်အတွင်းမှာဖြစ်နိုင်သေးတယ်။ဘေဟာရီကတော့ဖြင့်လောလောဆယ်ဘယ်နည်းနဲ့မှမတက်နိုင်ဘူး။ကိုဖြည့်စည်းနိုင်စွမ်းမရှိတဲ့ညာပြလာစွာသောတခြားလူအင်စနာစင်းရည်တွေမှာပဲ။အဲ့ဒါတွေကိုပါထည့်သွင်းပြီးတော့မေမေပြောက်ပြောက်နေလိုက်တော့မယ်။စသဖြင့်တတ်မှတ်ပြီးတော့ရွေးချယ်လိုက်ကြပါ။အဲ့ဒီနေရာဖြင့်ခမရရဲ့ဘတ်ဂျက်ကိုစီမံခန့်ခွဲပါ။ဝင်ငွေရဲ့၁၀ပုံ၃ပုံကိုလုံးဝမတွေ့ပါနဲ့။အဲ့ဒါဟာခမရတို့ပတ်စံအိတ်ပြေတင်းလာစေရအတွက်ပဲဖြစ်ပါစေပတ်စံအိတ်ပြေတင်းလာစေဆိုတာလေခမရတို့ရဲ့ကြီးမားတဲ့လူအင်စနာတစ်ခုဖြစ်ပါစေငွေကြေးသုံးဆွဲမှုကို
ဆော့ဆွာဘတ်ဂျက်ခွဲလန်းချထားတဲ့ဘောင်အတွင်းမှာပဲအမြဲရှိနေအောင်လို့ထိန်းချုပ်ပြီးတော့ဆောင်ရွက်ပါ။အဲ့ဒါပဲခမားတို့ရဲ့ဖောင်းတက်လာမဲ့ငွေအိတ်တွေပြန်လဲပိန်ကြုံမသွားအောင်လို့ထိန်းသိမ်းပေးမယ်။ပထမဆုံးရှောက်ဖြစ်ပါစေ။အဲရီခိုင်မှာပဲတန်တန်းသားတအုပ်ဟာထလာတယ်။အနီရောင်နဲ့ရွှေရောင်ဝတ်စုံကိုစင်ရထားတဲ့ပုဂ္ဂိုလ်သူကမေးပါလိရော။ကျွန်တော်ဟာလွတ်လပ်တဲ့ပုဂ္ဂိုလ်တယောက်ပါ။ကျဲကျော်မဟုတ်သူတအုပ်အနေနဲ့ကျွန်တော်မှာဘဝရဲ့တာယာချမ်းမြေ့စရာမှန်သမျှကိုခံစားပိုင်ခွင့်ရှိရလို့ယုံကြည်ပါတယ်။တကယ်လို့ဘတ်ဂျက်တစ်ခုရဲ့ထိန်းချုပ်မှုအောက်မှာနေပြီးတော့ကုန်ငွေကိုတုံးဆွဲတဲ့ကိစ္စကိုသူစီမံညွန်ကြားတဲ့အတိုင်းလိုက်နာဆောင်ရွက်နေမယ်ဆိုရင်သူစီမံကြုံခံနေတယ်လို့ဖြစ်မနေဘူးလား။သူကြောင့်ကျွန်တော်ဘဝမှာစိတ်ချမ်းသာပျော်ရွှင်မှုတွေအများကြီးဆောက်ရုံသွားမှာပေါ့။ကျွန်တော်အနေထားကဝင်းဒိုးတွေထမ်းပြီးတော့ခရီးသွားနေတဲ့ဝင်းတန်လားတစ်ကောင်နဲ့ဘာမှမချဖြစ်သွားမှာပေါ့။ခမားရဲ့ဘတ်ဂျက်ကိုဘသူကရေးဆွဲပေးမှမလို့လေ။အဲ့ဒါတော့လေကျွန်တော်ကိုယ်တိုင်ပဲရေးဆွဲရမှာပေါ့။ဟုတ်ပြီ။အဲ့တော့ခမားပြောသလိုဝင်းတန်လားပဲထားပါတော့။ဒီလားဟာသူ့ကြောင့်ပေါ်တင်မဲ့ဝင်းဒိုးကိုသူကိုယ်တိုင်စီစဉ်ခွင့်ရှိမယ်ဆိုပါတော့သူ့အတွက်အတော့မဝင်အကျိုးမရှိတဲ့အထယ်လေးတွေကော်စောတွေကိုသူ့တင်မလားဘယ်တင်မှမလဲတဲကန္နာရခရီးအတွက်သူ့မှာလိုအပ်မဲ့ကောက်ရိုးတို့မြက်ချောက်တို့ကိုတင်မယ်တခြားစားနပ်ရိက္ခာတင်မယ်တောက်ရည်တွေတင်မယ်ဒါပဲပေါ့ဘတ်ဂျက်လို့ဆိုတဲ့အဲ့လိုငွေစီကိုစနေတကြခံကွဲတုံးဆွမှုတစ်ခုရဲ့ဤရွယ်ချက်ကကိုယ်ပ္ပစံအိပိတ်မသွားစေရည်တနေ့တခြားပြည့်တင်လာရေးပဲလေသူ့လောက်ကခမားမှာမဖြစ်မနေလိုအပ်တဲ့ဟာရည်ရဲ့တခြားအလိုဆန္ဒတွေတည်းကဖြစ်နိုင်သမျှရေကိုရရှိအောင်လို့အထောက်အကူပေးဖို့ပဲတနည်းပြောရမယ်ဆိုရင်တကယ်တမ်းနှစ်နှစ်ကာကမရှိတဲ့တရင်ကအလိုဆန္ဒတွေကြောင့်ခမားရဲ့ငွေကြေးစွာတွေကုန်ခံပြီးတော့တကယ်လိုအပ်ချက်တွေထိုက်တန်တဲ့အလိုဆန္ဒတွေမဖြည့်ဆည်းလိုက်ရတာမျိုးဖြစ်အောင်ကာကွယ်ပေးဖို့အတွက်သူကရှိနေတာဘတ်ဂျက်ဆိုတာမှောင်နေတဲ့ကူတွေကိုထိုးပြလိုက်တဲ့အလင်းရောင်တစ်ခုပါပဲခမားပတ်ဆိုင်အိတ်ထရငွေယူပေါက်တွေကိုသူကပြလိုက်မယ်ယူပေါက်တွေကိုမြင်ပိတ်နိုင်ပြီပေါ့တကယ်အရှိုးကြီးမဲ့ကိစ္စရဲ့အတွက်ငွေယူစနေတကြတုံးဆွဲတတ်ဖို့သူအထောက်ကူပေးလိမ့်မယ်လေအဲဒီတော့ပိန်ကြုံနေတဲ့ပတ်ဆိုင်ပြည့်တင်းလာအောင်လို့ကုစားပေးမယ်ဒုတိယစေနီယအဲရီဘတ်ဂျက်ဖေးငွေကြေးကိုစနေတကြခံကွဲတုံးဆွဲခြင်းမယ်ခမားတို့မှမဖြစ်မနေတုံးဆွဲရမယ့်ကိစ္စရဲ့အတွက်ငွေကြေးတမတ်တမတ်မတ်ရှိဖို့လိုတယ်အဓိပ္ပာယ်ရှိတဲ့အလိုဆန္ဒတွေလျှောက်ပတ်တဲ့ချမ်းသာပျော်ရွှင်မှုတွေအတွက်အကောင်ကျခံနိုင်ဖို့အဲဒီတုံးဆွဲမှုနှစ်ရက်ပေါင်းဟာဆိုရင်ခမားတို့ဝင်ငွေရဲ့၁၀ပုံ၉ပုံဆိုတဲ့ဘောင်တွဲမှာရှိဖို့ဘတ်ဂျက်ကိုစီစဉ်ရေးဆွဲပါပြီးတော့အဲ့ဒီတိုင်လိုက်နာကျန်သုံးဖို့တတရတဲ့ရဲ့ဓနာဥစ္စာကိုဇာပွားတိုးတက်အောင်လို့ဆောင်ရွက်ပါခမားတို့ရဲ့ပတ်စံအိတ်တွေပြည်လာပြီကိုရတဲ့ဝင်ငွေရဲ့၁၀ပုံ၁ပုံကိုတင်းစီတက်တဲ့အလေးထားရလာပြီငွေကိုစနေတကြခံကွဲတုံးဆွဲထက်လာပြီဆိုတဲ့နောက်ပိုင်းမှာစူဆောင်းမိလာတဲ့ငွေကိုတိုးပွားအောင်ဘယ်လိုလုပ်ရမလဲသူ့ကိုဘယ်လိုခိုင်းစေရမလဲဆိုတာတဆက်တက်ပြီးတော့စဉ်းစားလိုက်မယ်ငွေအိတ်ကလေးပုတ်သက်ကြည့်ရတော့လေတမျိုးရတာရှိရအမှန်ပေါ့ဒါပေမဲ့မတိုးပွားဘူးသူ့ကိုအရင်တီးပြီးဒနာဥစ္စာအစုဝေးတစ်ခုတိဆောက်နိုင်မလို့လေတတိယနေ့မှာအာခတ်ကတန်တန်းသားတွေကိုပြောကြတယ်ဘလို့တိဆောက်မလဲဒီငွေကိုဘလို့ခိုင်းစေချမှာလဲကျွန်တော်ရဲ့ပထမအုပ်ဆုံးစုငွေအထုပ်လေးကိုရင်းနှီးမြှုပ်နှံစဉ်တော့မှတော့ကံမကောင်းခဲ့ဘူးအားလုံးဆုံးရှုံးခဲ့ရတာဖြစ်ပြပုံကိုကျွန်တော်နောက်တော့ပြောပြပါမယ်။အဲဒီနောက်မှာဒိုင်းနေလုပ်တဲ့ကျေးတွန်းလုပ်ငန်းရှင်အက်ကနေအလုပ်လုပ်တော့ပထမဆုံးအချိန်ဖြစ်ရင်းနှီးမြှုပ်နှံမှုကအကျိုးမြတ်ခံစားရတယ်။အက်ကနိုင်ငံခြားသင်းမောတွေနဲ့ပါလာတဲ့ကြေးဝါးကုန်စည်တွေကိုသူ့လုပ်ငန်းအတွက်စုဆောင်းလို့ရှိရလေ။ဒါပေမဲ့တနက်စာတခါလေးဝယ်ဖို့ငွေရင်းနှီးကမလုံလောက်ဘူး။အဲဒီတော့ငွေပုံငွေရှန်ရှိတဲ့သူ့ရဲ့အသီးမိတ်ဆွေတွေဆီကနေသူကချီးတယ်။သူကအင်မတန်ကိုဖြောင့်မတ်တည်ကြည်တဲ့ပုံကိုဒိုင်းရီလုပ်ပြီးတော့ရောင်းရပြီဆိုတဲ့အခါကျတော့ချင်းငွေကိုအတိုးနဲ့တကွမပြတ်မကွက်ပြန်ဆက်တယ်အတိုးကလည်းတတော်ကိုရဲ့ရဲ့ရော်ရော်ကိုပေးတာပါနောက်တစ်ချိန်သူပစံချိတဲ့အခါကျတော့ကျွန်တော်ကပထမနဲ့ချိလိုက်တဲ့ငွေရင်းနဲ့မကောက်ဘူးသူ့စီရရတဲ့အတိုးငွေပါပေါင်းပြီးတော့ချိလိုက်တယ်ဒီလိုနဲ့ကျွန်တော်ရဲ့အရင်နေ့ကတဖြည်းဖြည်းနဲ့တက်လာတာဒီပေါ်မှာရတဲ့အကျိုးမြတ်တွေကလည်းတိုးပွားလာတယ်လေယင်းနှီးမြုံလန့်လိုက်တဲ့ငွေတွေကိုယ့်အထည်ကိုပြန်ဝင်တဲ့အချိန်မှာအရင်အထက်တိုးတိုးလာတာတွေ့ရတော့ဒါရီလောက်ကျိတဲ့ဆရာကောင်းတာဘာမှမရှိဘူး။ခမရတို့ကျွန်တော်တခုပြောချင်တယ်။လူတယောက်ဘလောက်ကျွဲဝါတယ်ဆိုတာလောလောဆယ်သူ့အိတ်ထဲပတ်စံဘလောက်ရှိတယ်ဆိုတဲ့အပေါ်မှာမူမတည်ဘူး။သူ့စီအောင်ငွေတွေဘလောက်ဝင်နေလဲ။သူ့အိတ်ကိုမပြတ်ဖြည့်တင်းပေးနေမယ်ဘလို့ဒနာစီချောင်းမျိုးသူ့မှာရှိတယ်ဆိုတဲ့အပေါ်မှာမူတည်တာ။လူတိုင်းလူလားအတားအဲ့ဒါပဲ။ခမရတို့မှာရှိရလဲအဲ့ဒါပဲ။ကိုယ်အလုံးလုံးနေတည်ဖြစ်စေလက်ပတ်သွားလာနေတည်ဖြစ်စေသူ့လိုရကိုယ့်ရဲ့အိတ်ထဲကိုဝင်နေတဲ့ဝင်ငွေစည်းကြောင်းတစ်ခုရှိနေရမယ်အခုကျွန်တော်ဆိုရင်
အဲ့လိုဝင်ဝင်စီကြောင်မျိုးကြီးကြီးမားမားရှိတယ်။ဝင်ဝင်ကြီးမားတဲ့ကျွန်တော်ကိုလူချမ်းသားလို့ခေါ်ကြတာ။အကောင်ငွေချေးချင်းဟာကျွန်တော်ဖို့ယင်းဒီမြောက်နံမှုနဲ့ပတ်သက်လို့ပထမတန်တန်းဆင်းလိုက်ခြင်းပဲ။အဲဒီဟာအတွေ့အကြုံကိုယူပြီးရနောက်ပိုင်းမှာတိုးပွားလာတဲ့ငွေရင်းတွေကိုချင်းကားတာယင်းဒီမြောက်နံတာတွေတဖြည်းဖြည်းနဲ့ချဲ့ထွန်လောက်ကင်လာတယ်။ကျွန်တော်အိတ်ထဲကိုရွှေငွေရတနာဝင်စေမဲ့နေရာဌာနတွေဟာအစပထမပိုင်းမှာတစ်ခုနှစ်ခုပဲရှိခဲ့ရနေနောက်ပိုင်းကျတော့အများပြားရလာတယ်။အဲ့တော့စဉ်းစားကြည့်ပါကျွန်တော်လောက်အားကားရတဲ့မများလာတဲ့ဝင်ငွေစားလေးတွေရအစားတီးပြီးတော့ကျွန်တော်အတွက်ငွေရှာပေးတဲ့ကြေးကျွန်းတွေရွှေထက်မဲ့ကြေးကျွန်းတွေကျွန်တော်ဖန်တီးရရှိခဲ့တယ်။သူတို့ကကျွန်တော်အတွက်အလုပ်ကျွေးပြုတယ်။သူတို့ရဲ့သားသမီးတွေသူတို့သားသမီးတွေရဲ့သားသမီးတွေအဆက်ဆက်ကျွန်တော်အတွက်အလုပ်လုပ်ကြတယ်။နောက်ဆုံးကျတော့သူတို့အားလုံးရဲ့စုပေါင်းလုပ်အားနဲ့ကျွန်တော်မှအခုလိုကြီးမားတဲ့ဝင်ငွေရရှိလာတာပဲလေ။ဒနာဥစ္စာဆိုတာဝင်ငွေအသင့်တင့်ရှိတဲ့လုပ်ငန်းအရင်းအနှီးတစ်ခုဖြစ်သွားရင်ကိုအလျင်အမြန်တိုးပွားလာတတ်တဲ့သဘောရှိတယ်။ကျွန်တော်အဖြစ်အပျက်တစ်ခုကိုပြောပြမယ်။တခါတော့ကလယ်သမားတယောက်မှအသားလေးနှစ်ယောက်မွေးတော့သူ့မှာအပိုရှန်ရှိတဲ့ငွေရင်းကစည်ပြားကိုငွေလိုချေးတဲ့သူစီမှာသွားအပ်တယ်။ဒီငွေရောငွေလိုချေးတဲ့ထဲကိုထည့်သွင်းပေးပါ။သူ့သားအသက်20ပြည့်မှပဲပြန်ယူမယ်ပေါ့။ငွေချေးသမားလက်ခံနေ၄နှစ်ပြည့်တိုင်းငွေရင်းရဲ့လေးပုံတပုံအတိုးဖြစ်စီရမယ်လို့ခရီးပေးလိုက်တယ်။လေသမားကလည်းအတိုးငွေတွေပါခြေရဲ့ထီထည့်သုံးဖို့မှားထားခဲ့တာ။သူသားအသက်20အရွယ်ကိုရောက်တော့လေသမားကငွေချေးသမားစီကိုသွားအခြေအနေကိုစုံစမ်းနေ။အဲဒီခါငွေချေးသမားကသူ့ငွေတွေဟာနှစ်ထပ်တိုးပွားနေတာဖြစ်တယ်ဆိုရင်အခုဆိုရင်ငကုံမူလငွေရင်းက10ပြားအနေ30ပြားခွဲအထိတိုးတက်သွားခဲ့ပြီဖြစ်ကြောင်းပြောပြတယ်။လေသမားအရန်ကိုဝမ်းသာသွားတယ်။ဒါပေမဲ့ဒီအချိန်မှလည်းပဲသူသားမှာငွေမလို့သေးဘူးဆိုတော့ပတ်စံကြီးကိုဆက်ပြီးတော့ချင်းကားပေးဖို့မှာကြားထက်ခဲ့ပြီးတော့ပြန်လာခဲ့တယ်။တားဖြတ်သူကသူ့အသက်50အရွယ်ရောက်တဲ့အချိန်ထိအဖေလေသမားကြီးကွယ်လွန်သွားပြီဆိုတဲ့အချိန်ကြမှာသူတို့သားဖအပ်ထားခဲ့တဲ့ငွေကိုပြန်တောင်းတဲ့အခါမှာငွေချေးသမားဆင်းရဲတွက်ချက်ပြီးရနောက်သူ့ငွေရင်းက168ပြားတိတိရှင်းပေးလိုက်တဲ့နှစ်ပေါင်း50အတွင်းမှာ18ဆနီးပါးတိုးပွားလာတာ။ဒါဟာဆိုရင်တော့အရင်နေ့တစ်ခုရဲ့တိုးပွားနိုင်မှုစွမ်းအားကိုပြတာပဲ။ဒါဘာမှလုပ်ရတာမဟုတ်ဘူး။ချေးထားရုံတတဖက်ရှိသေးတာဒါကြောင့်မလို့ပိန်ကြုံနေတဲ့ပတ်ဆိုင်အိပ်ပြေတင်းလာစီအောင်ကိုစားပေးမဲ့တတရဆင်းနေရတော့ကိုစူဆောင်းမိတဲ့အတပြာငွေတင်းကားတိုင်းကိုကျွဲနွားတွေတပွဲထိန်ချောင်းခိုင်းစီဖို့သူတို့ရဲ့အမျိုးနွယ်တွေထက်ဆက်ပေါက်ပွားစီဖို့ပဲလေအဲ့ဒီနေရာဖြင့်ခမရတို့ရဲ့ငွေအသေးကိုဒနာကျင်းငွေတွေတသွင်သွင်စီစဉ်စီဖို့စီမံဖန်တီးပေးလို့ပြောချင်ပါတယ်စရုပ်ထောင်တင်တနာဥစ္စာများမဆုံးပါရအောင်ထိန်ထိန်ကာကွယ်ပါကကြမာဆိုးဆိုတာတွေကတောက်ပတဲ့ပစ္စည်းမျိုးနှစ်သက်လေးရှိတယ်။ဒါကြောင့်မလို့အိတ်ထဲမှာရွှေတိုးရွှေစားရှိလာရင်အရောက်မပြောင်းပြတ်အောင်ဂရုတက်ဆိုင်ထိန်ထိန်ကာကွယ်ဖို့လိုအပ်တယ်။ဒါမှလည်းအလေးချက်လိုတယ်။အိတ်ထဲမှာနည်းနည်းပါးပါးရှိစဉ်ကစားပြီးလေးကျန်ထားတော့မှနောက်တနေ့များများရှိလာတဲ့အခါမှာထိန်ထိန်ထက်လိမ့်မယ်။ဒါကတော့စတုထားနဲ့တင်နန်းစာအစားဖြစ်ပြီးတယ်။အာခတ်ပြောကြတဲ့ဇကားရိတာဖြစ်တာပဲ။အာခတ်ပြောကြတဲ့ဇကားရိတာဖြစ်ပြီးတယ်။အိတ်ထဲမှာရွှေတိုးရွှေစားရှိတဲ့သူတိုင်းစွဲဆောင်ဖျားယောင်းခံရစမြဲပဲ။ဘဲလုပ်ငန်းနဲ့ရင်းလိုက်ရင်တော့အကျိုးအမြတ်တွေဘလောက်ကြီးရသွားမယ်ဆိုတဲ့ခွင့်ရင်းမျိုးတွေပေါ့။အထူးသဖြင့်မိတ်ဆွေတွေ၊ဆွေမျိုးသားချင်းတွေကိုယ်တိုင်လုပ်နေတဲ့အလုပ်မျိုးတွေဒီနေရာမှာကျွန်တော်အလေးထားပြောချင်တာကယင်းဒီမြောက်နံမှုပြုတဲ့နေရာမှာပထမအဆုံးသတိပြုရမယ့်အချက်ကခမားရဲ့ယင်းဒီငွေလေးပျောက်ပြတ်မသွားရည်ပဲ။အကျိုးအမြတ်အများကြီးရနိုင်တယ်။ဒါပေမဲ့ကိုငွေရင်လဲပြုတ်ချံပြုတ်သွားနိုင်နေဆိုရင်ကျွန်တော်ကတော့အဲ့ဒီလုပ်ငန်းမျိုးမှာမရင်နေဘူးရင်းနှီးမြှုပ်နှံမှုပြုခင်ကိုငွေလေးထင်ပေးလိုက်ခင်မှာအဲ့ဒီလုပ်ငန်းကိုဂရုတက်ဆိုင်လေ့လာဖို့လိုတယ်ကိုငွေပြန်ရနိုင်မရနိုင်တိတ်ဆောင်လုပ်ဖို့လိုတယ်နေချင်းညချင်းချမ်းသာချင်းစိတ်နဲ့ဆွတ်မလို့ရဘူးလူတယောက်ကိုချင်းကားမယ်ဆိုရင်လေဒီလူကပြန်ဆက်နိုင်မလားငွေချင်းနဲ့ပတ်သက်ရင်ဂရိတီတဲ့အစင်လားရှိရလားကိုပင်ပင်ပန်းပန်းရှာဖွေစူးစောင်းထားတာလေသူ့ကိုလက်ဆောင်သွားပေးတယ်လို့စားသဖြင့်ကြိုတင်စမ်းစားတက်တာပေါ့လုပ်ငန်းနယ်ပယ်တစ်ခုမှကြောက်ရောက်နိုင်တဲ့အန္တရာယ်တွေကြောင့်တည်ကျွမ်းအောင်လို့အရင်လေ့လာထားဖို့လိုတယ်ကျွန်တော်ရဲ့ပထမစုငွေလေးတိုးပွားအောင်လုပ်တော့တော့လုံးဝအရှုံးနဲ့ရင်ဆိုင်ခဲ့ရတယ်ကျန်တဲ့လုံးချိုးချိုးချန်ချန်နဲ့စုဆောင်းလာခဲ့သမျှကိုကျွန်တော်အုပ်ဖုတ်တမှာအစမူလက်ထဲကိုထည့်လိုက်တယ်အစမူကဟိုးပင်လက်ရချာတိုင်ယာမျိုးကိုကုံရောင်းကုံဝဲသွားမှအစမူကဟိုမှာရှိတဲ့ဖီနီရှန်တွေစီကရှားပါကြောင်းမြတ်ယန္တနာတွေကျွန်တော်ငွေနဲ့ဝယ်လာပေးမယ်လို့ပြောတာအဲဒီမှာသူပြန်ရောက်တဲ့အမျက်ကိုတယောက်တစ်ဝက်ယူမယ်လို့သူနဲ့ကျွန်တော်သဘောတူကြတာဒါပေမဲ့သူ့ရဲ့ finisher တွေရလူလိန်တွေပဲပလင်းခွဲတွေကိုညာပြီးတော့ရောင်းထည့်လိုက်တာကျွန်တော်ရဲ့စုငွေလေးအဲဒီမှာပြောင်းတာပဲ
လုပ်ငန်းနဲ့ပတ်သက်တဲ့အတွေ့အကြုံအများကြီးရှိလာပြီးရဲ့ဒီကနေ့မှာတော့အုပ်ဖုပ်သမားကိုကြောက်ဝဲခိုင်းတာဘလောက်တောင်ယူရောက်တယ်လဲဆိုတာကျွန်တော်သိပါပြီဗျာ။ဒါကြောင့်မို့ခမားတို့လည်းကျွန်တော်အတွေ့အကြုံကရလာတဲ့အသိဉာဏ်တွေအရအကြံဉာဏ်ပေးခြင်းနဲ့ရင်းနှီးမြှုပ်နှံနေဆိုတာကိုယ်ငွေရဆုံးရှုံးသွားနိုင်တဲ့အန္တရာယ်တွေအများရှိတယ်။အဲဒီတော့ကိုယ်အသိအမြင်လေးနည်းနည်းကိုလုံလောက်ပြီးအထင်နဲ့အရေးကိုပြီးတော့မလုံနဲ့လောက်တက်ကင်တက်တဲ့သူတွေလုပ်ငန်းအကျိုးမြတ်ခံစားနေကြတဲ့ပုံကိုယ်တွေကိုသွားမင်းရင်အကြံကောင်းညံကောင်းတွေအခမဲ့ရလိမ့်ရှိတယ်။အဲဒီအကြံဉာဏ်တွေဟာခမားရင်းနှီးမြှုပ်နှံမဲ့ငွေရင်းလောက်ကိုတန်မှုရှိနိုင်တယ်။ဘာကြောင့်လဲဆိုတော့အဲဒီအကြံဉာဏ်လေးဒါမရခဲ့ဘူးဆိုရင်အဲဒီငွေရင်းအလုံးဆုံးရှုံးတဲ့အဖြစ်မျိုးကြုံကျင်ကြုံရနိုင်တာ ው ။ဒါကြောင့်မလို့ခမားတို့ရဲ့ပိန်ကြုံတဲ့ပတ်စံအိပ်ပြေတင်းလာစေဖို့အဲဒီပြေတင်းစားအိတ်ကလေးပြောင်းတလင်းခါမတော့အောင်ဆောက်ရှောက်ကာကွယ်ဖို့အထောက်ကူပြုမဲ့စတုထစေးနေကခမားတို့ရဲ့ငွေရင်းကိုစိတ်ချတဲ့ဌာနမျိုးအလိုရှိတဲ့အခါပြန်လဲရယူနိုင်မယ့်နေရာမျိုးတင်တဲ့နဲ့အကျိုးမြတ်မဟုတ်ချရနိုင်မယ့်ကဏ္ဍမျိုးမှာဒါမြုပ်နှံဖို့နဲ့လုပ်ငန်းအတွေ့အကြုံရှိတဲ့သူတွေကိုတိုင်ပင်နှိမ့်နှောပြီးတော့သူတို့ထံကအကြံကောင်းညံကောင်းတွေကိုရယူအသုံးပြုဖို့ဖြစ်တယ်လို့ကျွန်တော်ဆိုချင်ပါတယ်။ဖြင့်စမကိုပိုင်အိမ်တိဆောက်ချင်းကိုအကျိုးမြတ်ရှိသောရင်းနှီးမြုပ်နှံမှုတစ်ခုဖြစ်ဆောင်ရွက်ပါ။ဖြင့်စမနဲ့တိုင်ငန်းစာမှာတော့အာခက်ကစကားစတင်လာပါပြီ။ကိုယ်ဝင်ငွေရဲ့စေပုံတပုံကိုစားဝတ်နေမှုနဲ့တခြားချမ်းသာပျော်ရွှင်မှုကိစ္စတွေအတွက်ရထားသတ်မှတ်ထားတဲ့လူတစ်ယောက်ဟာတကယ်လို့အဲ့ဒီစေပုံ9ပုံထဲမှာမှဒစိုက်တရေတာကိုရင်းနှီးမြှုပ်နှံဖို့ဖဲ့ယူနေအောင်မယ်ဆိုရင်သူ့ရဲ့ဌာနဥစ္စာတွေဟာတခြားသူတွေထပ်ပို့ပြီးတော့လှလှမြန်မြန်တိုးတက်လာမှသိကြတယ်။အဲ့လိုတိုးချဲ့ခံကွဲထားတဲ့ရင်းနှီးမြှုပ်နှံမှုငွေကိုအသုံးပြုဖို့အသက်တောင်ဆုံးနေရာတစ်ခုရှိတယ်။အဲ့ဒါကိုပိုင်အင်ရပဲလေ။ကျွန်တော်တို့ဘေဘီလုံမှာရှိတဲ့မြို့သူမြို့သားအများအပြားဟာနေထိုင်ရတဲ့အိုးအိမ်နေရာတွေမကောင်းကြဘူး။အိမ်လားကားတွေအဆမတန်ပေးချရပြီးတော့အခန်းလေးတွေကြတော့အင်မတန်ကိုကျဉ်းမြောင်းကြတယ်။အိမ်ရှင်မတွေစိတ်ရွှင်လန်းစရာတက်ပင်ပန်းမှစိုက်ပျိုးဖို့အတွက်ပန်းအိုးတစ်လုံးစာနေရာတော့မရနိုင်ကြဘူး။ကလေးတွေဆိုရင်ညက်ပတ်တဲ့လမ်းကျုံလမ်းကြားတွေမှာပဲကစားကြရတာ။ကလေးတွေအတွက်လွတ်လွတ်လပ်လပ်စောကစားစရာကွက်လန့်မရှိဘူး။အိမ်ရှင်မတွေအတွက်တီးပင်ပန်းမှစိုက်စရာမြေနေရာမရှိဘူးဆိုရင်မိသားစုတစုဟာဘဲသားရချမ်းမြေ့မှုတွေပြပြဝဝခံစားနိုင်မှာမဟုတ်ဘူးလေအလားတူပဲမိသားစုရဲ့အခြေကဲယောက်ျားတယောက်အနေနဲ့လေကိုယ့်ရင်ကိုယ့်ချံကထွက်လာတဲ့အသည်ကိုကိုယ်တိုင်ခုစစားသုံးရတာမျိုးကိုယ့်စပြည့်ခင်ကစပြည့်သီးနဲ့ဝိုင်းရဲ့ပြုတ်လောက်တောက်သုံးနိုင်တဲ့အခါဘလောက်စိတ်ချတာစရာကောင်းလေကိုအိုးကိုယ့်အိမ်ကိုကိုယ်ပိုင်ဆိုင်မယ်ဝမ်းမြောက်ခုန်ယူစွာပြုစုပြိုးထောင်နိုင်မယ်ကိုယ်ပိုင်ခြံဝဲရှိမယ်ဆိုရင်လူတယောက်ဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိလာတယ်ဒါကြောင့်မလို့ခမရတို့အားလုံးကိုနေတဲ့အိမ်ကိုပိုင်ဆိုင်အောင်ဒါမှမဟုတ်ကိုပိုင်အိမ်တစ်ခုရှိအောင်ရည်မှန်းချက်ထားပြီးစူးစမ်းဖို့ကျွန်တော်တိုက်တွန်းချင်တယ်။အဲဒီလိုမျိုးကိုပိုင်အိမ်ရာတစ်ခုရဖို့ဆိုတာဟာတိုက်ကိုခတ်ခဲတဲ့ကိစ္စလားဆိုတော့မဟုတ်ပါဘူး။ရည်ရွယ်ချက်ခိုင်ခိုင်မာမာရှိတဲ့ဘယ်ပုဂ္ဂိုလ်အတွက်မဆိုဖြစ်နိုင်တဲ့အရာတစ်ခုပဲလေ။အခုဆိုရင်ကျွန်တော်တို့ရဲ့ဘယင်မင်းမြတ်ကဘေဘီလုံမြို့တော်ရဲ့နန်းနမိတ်တိုင်းကိုအများကြီးတိုးချဲ့ပေးလိုက်တော့မြို့ဧရိယာအတွင်းမှာညီလော့ညီလက်တွေအများကြီးရှိနေပြီ။အင်မတန်မကိုတင့်တယ်လျောက်ပတ်တဲ့နှုံထားနဲ့အိမ်ကြီးတွေဝဲလို့ရနိုင်ပါပြီ။အိမ်ဆောက်ဖို့ကိစ္စနဲ့ပတ်သက်လို့လေငွေချေးတဲ့သူတွေရှိတယ်။ဒီလူတွေကကိုမိသားစုအတွက်ကိုပိုင်အိုးရိပ်တစ်ခုဆောက်လုပ်ချင်တဲ့ပုံကုံမျိုးအတိအမှတ်ပြုကြတယ်။အုပ်သေးစားတဲ့အိမ်ဆောက်ပစ္စည်းတွေဝယ်ယူဖို့ဆောက်လုပ်ရေးသမားတွေကိုအခကျင်းငွေပေးဖို့အတွက်ချင်းကားလို့ရပါတယ်။တခုပဲရှိတယ်။စွတ်စွတ်ပေါင်းကုန်ကြစည်းရဲ့ရာဂိုင်းတော့ဘယ်ဝိဘယ်များတော့ခမရတို့ဘာသာခမရတို့စူဆောင်းထားရှိပြီးပြီဖြစ်ကြောင်းပြနိုင်ဖို့တော့လိုတာပေါ့ဒီအိမ်ဘိုးကြီးရဲ့ထိပေးဆက်သွားနိုင်မယ်လို့ဖြစ်ကြောင်းသူတိမတ်ယုံကြည်သွားနိုင်ဖို့တော့လိုတယ်လေကို့မှာရှိတဲ့အခြေခံရဲ့သူ့ဆရာချင်းငွေရဲ့နဲ့အိမ်ဆောက်ပြီးတဲ့အခါအရင်တုန်းကအင်ရှင်ကိုပေးနေတဲ့အိမ်လားကလေးတွေဟာကိုပိုင်အိမ်အတွက်အရင်ကျဆက်ငွေဖြစ်သွားမယ်လိုအပ်ရင်နည်းနည်းထပ်ဖြည့်ပေးရမှာပေါ့နှဲတော်ကြတဲ့အခါမှာအကျွေးကြည်သွားမယ်အဲ့ဒီအခါဘလောက်တောင်စိတ်ချမ်းသာစရာကောင်းမလဲတံဘိုးကြီးမားတဲ့ပစ္စည်းတစ်ခုကိုရဲ့ကိုပိုင်ဖြစ်သွားပြီရှင်ဘရင်ကိုအိမ်ကိုမြေကုန်ပေးရတာလွယ်လို့တခြားဘာတာဝဲမှမရှိဘူးမိမကမျက်စိမှအဝဲသွားလျှော်တိုင်းရေအိတ်နဲ့ရေအိတ်လာခတ်တဲ့ခြံထဲစိုက်ပြုတ်ထားတဲ့အပင်လေးတွေကိုရေလောင်အသေးနံဖြစ်လာတော့ခုစွတ်စားကြည်စမ်းဘလောက်တောင်စိတ်ချမ်းသာစရာကောင်းလိုက်တယ်လေကိုပိုင်အိမ်ရှိတဲ့သူတယောက်ရနိုင်တဲ့ချမ်းသာဒုက္ခတွေအများအများပါဒေးထဲမှာအရေးကြီးဆုံးအချက်တစ်ချက်ကအိမ်လားကမပေးရတော့တဲ့အတွက်ကိုဝင်ဝင်အများကြီးအဖက်တင်ခြင်းပဲလိုအပ်ချက်တွေအတွက်သုံးနိုင်တယ်။အလိုဆန္ဒတွေတိုးတက်ဖြည့်ဆည်းနိုင်တယ်။စူစားငွေတွေရင်းနှီးမြှုပ်နှံငွေတွေတိုးချဲ့ခံကွဲလာနိုင်တယ်။ဒါကြောင့်မလို့ပိန်ကြုံနေတဲ့ပတ်ဆိုင်အိပ်ပြည့်တင်းလာစေဖို့ပြင်စမနီလင်းက
ကိုပိုင်အရာတစ်ခုရှိလာအောင်ဆောင်ရွက်ပေးဖို့ပဲလိုတယ်။အဲလိုပဲလို့ကျွန်တော်ဆိုလိုချင်ပါတယ်။စတ္ထမအနာဂတ်အတွက်ဝင်ွေတေးကြအောင်ဆောင်ရွက်ရည်စတ္ထမနဲ့သင်ခန်းစာကိုအာခက်ကတလို့စတင်လာတာပါ။လူတိုင်းရဲ့ဘဝဟာကလေးသူငယ်ဖြစ်ကစတင်ပြီးတော့အိုမင်းရင်ရောကျင်းနဲ့အဆုံးသတ်သွားရတယ်။မအိုခင်ကွယ်လွန်သွားတဲ့လူတွေကလွဲရင်ဒါဟာအလုံးရဲ့သွားရလမ်းကြောင်းပဲ။အဲဒီတော့လူတိုင်းလူတိုင်းမှာအိုစာမင်းစာရှာထားဖို့ဆိုတာဟာမလွဲမသွေလို့ရမယ့်ကိစ္စတည်းရဲ့ဖြစ်လာတယ်။နောက်တစ်ခုကဆော့ဆော့ကပြောသလိုအရွယ်မတိုင်ခင်ကွယ်လွန်သွားတာမျိုးမတော်တဆဖြစ်ခဲ့သေးရှိတော့ကြံရဲ့သူမိသားစုဒုက္ခမရောက်ကြရလေအောင်ကြိုတင်ပြင်ဆင်ထားမှုရှိဖို့တော့လိုတာပေါ့။ဒနာဥစ္စာရှာဖွေရလို့ပူပူရှန်ရှန်ရရှိလာကြတဲ့သူတွေဟာအနာဂတ်အတွက်ရင်းနှီးမြှုပ်နှံဖို့ဒါမှမဟုတ်ရင်တင်းစေးတုံမိဖို့ကြံစီကြရလိမ့်မယ်။ဒီနေရာမှာနေလာအတွက်တွေ့ရှိပါတယ်။ရွှေငွေရတနာတွေကိုအိုတလုံးထဲမှာထည့်ပြီးမြေကြီးထဲမှာမြုပ်နှံထားလို့ရတယ်။ဒါပေမဲ့စိတ်မချရဘူး။ဘလောက်လျှော့ဝှက်မြုပ်နှံထားတဲ့ရတနာပဲဖြစ်ဖြစ်မပြန်အကဲခတ်နေတဲ့တခိုးတဝက်တွေရဲ့လက်ချက်မိသွားနိုင်တဲ့အန္တရာယ်ရှိတယ်။ပြီးတော့မြေမှာမြုပ်ထားခြင်းအပြင်ဘာမှတိုးဝှက်မလာနိုင်ဘူး။ဒီကြံစီမျိုးကိုကျွန်တော်အာမပေးဘူးအသက်ကြီးလာတဲ့ချိန်မှာကိုယ့်ရဲ့လက်ထဲတစုံတရာရှိအောင်ဆိုပြီးတချို့ကမြေလေးရာလေးဝယ်ထားတယ်အိမ်နေလဲဝယ်တယ်ဒါကိုကျွန်တော်လက်ခံတယ်အိမ်တို့မြေရာတို့ဆိုတာနောက်တနေ့ဘယ်နေရာတော့ဖြင့်ဘလို့တန်မှုရှိလာနိုင်တယ်ဆိုတာကိုတွက်ချက်မျှော်ခိုးပြီးတော့ဝယ်ယူထားမယ်ဆိုရင်ကို့အတွက်တကယ်လိုအပ်တဲ့အချိန်ကျတော့တန်မှုများကြီးပို့ပြီးတော့ရနိုင်တယ်ဒီကြားထဲမှာလေငှားရန်ကားလိုမျိုးပုံမှန်ဝင်ငွေရလာနိုင်သေးတယ်နောက်တစ်ခုကငွေတိုးချတဲ့လူစီမှာအပ်ထားတာကိုတက်နိုင်သလောက်အတင်းအသေးစီမှန်မှန်လေးအပ်သွား area ရတဲ့အတို့ပါအရင်ဖြစ်ထက်ဖြစ်တဖြည်းဖြည်းနဲ့ငွေလုံးရင်းတစ်ခုဖြစ်လာမယ်ကျွန်တော်သိတဲ့ဖနှတ်ချုပ်သမားတယောက်ရှိတယ်အင်းဆန်ဆိုတာသူကျွန်တော်ကိုပြောပြဘူးတယ်သူဟာရှစ်နှစ်လုံးလုံးငွေတိုးချေးသမားစီမှာတပတ်ကိုငွေရင်းကားနှစ်ပြားမှန်မှန်ပေးထားတယ်မကြာခင်ကငွေချေးသမားကသူ့ကိုစိတ်ရင်းတွက်ပြလိုက်တော့အယောင်ဝါတာအယားဖြစ်လာတယ်လေသူ့ရဲ့စွန့်ငွေကိုငွေချေးသမားကလက်ရှိထုံးစံအတိုင်းလေးနဲ့မှာငွေရင်းရဲ့လေးပုံတပုံအတိုးပေးရဆိုတော့အခုသူ့ငွေကိုပြန်ယူမယ်ဆိုရင်အတိုးရောအရင်မှာစုစုပေါင်းငွေရင်းက1040ရမယ်တဲ့အဲ့မှာကျွန်တော်ကလေကနန်းတွက်တက်တဲ့သူဆိုတော့သူပို့ပြီးတော့အတက်အောင်ထပ်ပြီးတော့တွက်ပြလိုက်တယ်အခုတိုင်းတပတ်မှာနှစ်ပြားစီသူနောက်ထပ်ထပ်ပြီးတော့စုမယ်ဆိုရင်ဆက်နှစ်နဲ့ကြာတဲ့ခါမှာစုစုပေါင်းငွေရင်းက4000တိတိရရှိမယ်ဆိုတဲ့အကြောင်းအဲ့လောက်စုဆောင်မိသွားပြီဆိုရင်တော့နောက်ပိုင်းမှာဘာအလုံးမှမလုပ်ဖဲနဲ့ထိုင်စားမယ်ဆိုရင်တော့မှဒီငွေနဲ့အေးအေးဆေးဆေးထိုင်စားလို့ရသွားပြီလေ။ဒါကပတ်စံအများကြီးရှာလို့မရတတ်တဲ့လူတယောက်ဟာတော့နည်းနည်းချင်းမှန်မှန်စုဆောင်းသွားမယ်ဆိုရင်နောင်ရိပ်စိတ်အေးနိုင်တယ်ဆိုတဲ့အကြောင်းကိုပြောတာ။ဒါပေမဲ့ဒီနေရာမှာပို့ပြီးတော့အရေးကြီးတဲ့အချက်တစ်ခုကတစ်ဖက်မှာဖနှတ်ချုပ်သမားလိုဝင်ငွေနေတဲ့သူတွေအတွက်ဒီပင်ကြိုတင်ပြင်ဆင်မယ်ဆိုရင်တော့နောင်ရိပ်စိတ်အေးနိုင်အောင်သာမကနောက်တစ်ဖက်ကျပြန်တော့ကြိုတင်ပြင်ဆင်မှုသာမရှိဘူးဆိုရင်ဒီကနေ့ဘလောက်ထိဝင်ငွေကောင်းနေတဲ့ပုံကွယ်ဖြစ်ဖြစ်ငွေအရင်းနှီးဘလောက်ကြီးမားသူဖြစ်ဖြစ်ကျင်းရဲ့အုံမင်းချိန်မှာဒုက္ခရောက်သွားနိုင်တယ်။တကယ်လို့အရွယ်မတိုင်ခင်မှာကွယ်လွန်ခဲ့မယ်ဆိုရင်သူ့ရဲ့မိသားစုကအားကိုးရမှာဖြစ်သွားနိုင်တယ်ဆိုတဲ့အချက်ပဲ။ဒီနေရာမှာကျွန်တော်ကောင်းတဲ့တွေးမိရလေးတစ်ခုတော့ပြောလိုက်ချင်သေးတယ်။တနေ့ကျရင်လက်မြင်တဲ့သူတွေကမိသားစုတွေးပို့နေတဲ့သူတွေအတွက်အစဉ်ပြေမဲ့ငွေစုနေလေးတစ်ခုထည့်သွင်းလာနိုင်တယ်။ခမရလားစင်ငွေနည်းနည်းစီတာကျွန်တော်စီမှန်မှန်အပ်ပါ။ဒီလိုအစဲကာလမှာခမရကွယ်လွန်ခဲ့တည်ရှိတော့မိသားစုအတွက်အထောက်အကူရမယ်ငွေကြေးပမာဏဘလောက်ပဲ၍ပေါ့အဲ့ဒါကိုတို့ထုတ်ပေးပါမယ်တကယ်လို့ဒီကြားထဲမှာခမ ्या မသိသေးပဲနဲ့ကျွန်တော်စီမှန်မှန်ဆိုရင်နဲ့ခမ ्या ကွယ်လွန်ပြီဆိုရင်ကျွန်တော်ထုတ်ပေးရမယ့်ပမာဏအထိပြည့်သွားခဲ့ရင်လေခမ ्या ဝင်ခမ ्या ပြန်ယူပါဆိုတာမျိုးလောက်လာနိုင်တယ်ဒီလိုတင်ရင်မိသားစုဒုက္ခမရောက်စေရပါဘူးလို့အာမခံရင်နဲ့ဟောလူစီယာငွေရမယ်အတိုးကိုအပြန်အလှန်သဘောမျိုးတို့ကကစားရနေပေါ့ဒီနည်းမျိုးပေါ်လာမယ်ဆိုရင်ကျွန်တော်သဘောကျတယ်လူတွေအတွက်အများကြီးစိတ်ထမ်းသာစရာတစ်ခုဖြစ်သွားမယ်ဒါပေမဲ့ဒီကနေ့တော့ဖြစ်နိုင်သေးဘူး။ဘာကြောင့်လဲဆိုတော့ဒီလောက်ကလူသက်တမ်းတွေနဲ့ခြေပြီးတော့လောက်အောင်မှဖြစ်တာ။တားစင်မြေဆက်အတို့ရှိတည်တတ်မှုလိုတယ်။လုပ်ငန်းရှင်ကလည်းရှင်ပြန်လောက်ယုံကြည်စိတ်ချတဲ့ပုံကုန်မျိုးဖြစ်ဖို့လိုတာပေါ့။အဲ့ဒါကတော့ကျွန်တော်ရဲ့စိတ်ကူးယဉ်မှုတစ်ခုပါ။ဒီကနေ့ဖို့မှကျွန်တော်တက်နိုင်တာစောစောပိုင်းကျွန်တော်ပြောခဲ့တဲ့အိုးအိမ်ကြီးရဝယ်ယူစုဆောင်နေနေအချိန်ကာလနဲ့အမျှတဖြည်းဖြည်းချင်းတိုးပွားနေမယ့်နေရာမျိုးတွေမှာရင်းနှီးမြှုပ်နှံနေနေစရာတွေရှိပါတယ်။ဒီနေ့ရီအဖြစ်မိမိကြီးရင်အိုမင်းချိန်ဒီမှာချို့တဲ့နန်းပါမနေအောင်လို့ကာကွယ်နိုင်တယ်။မတော်တဆမိမိစောစေးစွာကွယ်လွန်ခဲ့မယ်ဆိုရင်လေကြံရဲ့သူမိသားစုဒုက္ခမကြီးမားရအောင်လို့စောင့်ရှောက်ထောက်ကူနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြောချင်တဲ့ပိန်ကြုံတဲ့အတပြအိပ်ပြေးတင်းရေးဆိုတာစတ္ထမနေလန်က
ဘသူမှပြင်းမလို့နိုင်တဲ့အိုနာသေးပဲအရေးကိစ္စအတွက်ကြိုးကြိုးတင်တင်ပြင်ဆင်ထားဖို့ပါပဲလို့ကျွန်တော်ပြောပြစီ။တတမဝင်းဝေရှာဖွေနိုင်စွမ်းတိုးတက်အောင်လုပ်ပါ။ဒီကနေ့ခမရတို့ကိုပိန်ကြုံနဲ့ပတ်ဆက်အဖြစ်တင်းလာစေရေးအတွက်အရေးကြီးဆုံးစေနေတစ်ခုကိုကျွန်တော်ပေးပါမယ်။ဒီနေ့ကတော့ငွေနဲ့မဆိုင်လူနဲ့ပဲဆိုင်နေခမရတို့အသေးသေးရဲ့စိတ်ဓာတ်နဲ့ဆိုင်ပါတယ်။လူတွေရဲ့ဘဝတွေလူတွေရဲ့စိတ်ဓာတ်တွေမှာကင်းအောင်နေတဲ့၎င်းလူတွေကိုအောင်မြင်မှုရှုံးနိမ့်မှုတွေဖြစ်စေတဲ့အရင်ကတရားတွေအကြောင်းကိုကျွန်တော်ပြောမှာပါတတမနေ့မှာအခက်ကဒလူအဆာချိလိုက်ပါတယ်ညမကြခင်ကလူငယ်တယောက်ကျွန်တော်စီကိုပတ်စံချေဖို့ရောက်လာတယ်ဘာအတွက်ငွေလိုတလဲကျွန်တော်မီးတော့ဝင်ငွေထွက်ငွေမကမီးလို့အဲ့ဒါနဲ့ကျွန်တော်သူ့ကိုရှင်းပြတယ်ဒီတိုင်းဆိုရင်တော့မောင်ရင်ကငွေရှင်းအမြင်မှာဘလို့မှလက်ခံနိုင်စရာမရှိတဲ့လူတယောက်ဖြစ်နေပြီဝင်ငွေရထွက်ငွေထန်နေနေလို့ငွေပုံငွေရှမ်းမကြံသူတယောက်ဟာချေးပွေကိုဘလို့ဆက်နိုင်မလဲပေါ့ဒါကြောင့်လဲသူ့ရဲ့ပြဿနာကိုဖြေရှင်းနိုင်မယ်နီးလဲဟာငွေချေးဖို့မဟုတ်ဘူးအခုထဝင်ငွေတိုးအောင်လို့စူးစားရှာဖို့သာဖြစ်တဲ့အကြောင်းပြောပြပြီးတော့အဲ့ဒီအတွက်သူပါရီဆောင်ရွက်ဖို့တာရှိတယ်လို့မင်းမြန်ကြည့်တဲ့အခါမှာကျွန်တော်တတ်နိုင်တာကတော့တထဲစီမှာလောက်ခတိုးတားမှုပဲရှိသေးတယ်ပြီးခဲ့တဲ့တစ်လအတွင်းတထဲကိုကျွန်တော်တင်ပြတာ6ချိန်ရှိသွားပြီဒါပေမဲ့အကြောင်းမထုတ်သေးဘူးဒီထက်မှကတော့လဲဘယ်သူမှပြောနိုင်တော့မှာမဟုတ်ဘူးအဲ့လိုသူကဆိုလာတာကြားရတာရေစရာတော့ရေစရာပဲဒါပေမဲ့သူရိုးရိုးသားသားပြောရှာတာပါပြီးတော့သူ့မှာဝင်ငွေတိုးတက်စေဖို့လိုအပ်တဲ့အရေးကြီးအရေးသွေးတည်းရရှိနေတာလေသူစကားရပဲသိရတယ်ဘာလဲဆိုတော့ဝင်ငွေတိုးတက်ရရှိချင်တဲ့ဆန္ဒတော့သူ့မှာပြင်းပြင်းပြပြရှိနေတယ်ဆိုတဲ့ချက်ဒါကြောင့်မလို့တတိယခဏခဏသွားပြောနေရလေအလိုဆန္ဒပြေဝဖို့အတွက်သူလောက်ဆောင်နေတဲ့နေလန်းကိုသာကျွန်တော်တို့ရေးနေကြတာဒီအလိုဆန္ဒရှိတာတော့အတိမတ်ပြရမယ်တမိုးထားရမယ်။ဘာကြောင့်လဲဆိုတော့တစုံတစ်ခုဖြစ်မှဖို့အတွက်ဥစွာပထမအဲဒီကိစ္စဖြစ်မြောက်စေခြင်းနဲ့အလိုဆန္ဒရှိရမယ်လေ။အလိုဆန္ဒဟာပြင်းပြထက်သန်နေရမယ်။ဒါပေမဲ့ထက်သန်ရုံနဲ့မပြီးဘူး။တိတ်ကြဖို့လည်းလိုသေးတာ။ရေပူရဆန္ဒတွေတိတိကျကျမရှိတဲ့ဆန္ဒတွေဟာခွန်အားမရှိဘူး။ဝိုးတို့ဝါတာလိုချင်တက်မှတ်မှုလောက်နဲ့ဘာမှဖြစ်မလာဘူး။ဥမာဆိုပါတော့ချမ်းသာခြင်းနဲ့ဟာချမ်းသာခြင်းလိုက်တာဘလို့ဆိုရုံနဲ့ချမ်းသာမလာနိုင်ဘူး။ငါရွှေတင်းကငါပြလို့ခြင်းနေဘဲချိန်ဘဲကာလာအတွင်းမှာရခြင်းနေအဲ့လိုတိတိကျကျရည်မှန်းတဲ့အခါကျတော့မှအဲ့ဒါဆိုရင်ဘာလုပ်ရမလဲနီးလန်းကရှာပြစ်လာတာနီးလန်းနေတွေ့တော့ထထုတ်တယ်လို့တော့ကိုလိုချင်တဲ့ရွှေတင်းကငါပြတကယ်ရလာတယ်ငါပြရပြီဆိုရင်ဆယ်ပြားရဖို့ကမခင်ရင်ဘူးပြား20လေအဲ့ဒီနီးလကောင်းမယ်နောက်ကျတော့ယာကနဲ့ထောင်ကနဲ့ရည်မှန်းပြီးတော့စူးစားတဲ့အခါတထေးဖြစ်လာတယ်အလိုဆန္ဒတိတိယစပြီးတိတိကျကျချမှတ်တိတိကျကျနီလန်းရှာတိတိကျကျလှုပ်တဲ့အခါမှာတဖြည်းဖြည်းကျန်သားရလာပြီးတော့အလိုဆန္ဒကြီးကြီးမားမားတွေအထမြအောင်မြင်လောက်ကင်ထက်လာကြတယ်။အရေးကြီးတာကရေမန်းချမထွေပြဖို့အလိုဆန္ဒတွေရောထွေးမနေဖို့ပြီးတော့ရေမန်းချနဲ့ကြွမ်းကျင်မှုအလိုဆန္ဒနဲ့ပြည့်မြအကောင့်ထဲပေါ်တဲ့အတွေ့အကြုံအဲ့ဒါတွေညီညွတ်မြထားဖို့လိုတယ်။အတွေ့အကြုံရှိလာတာကြွမ်းကျင်လာတာနဲ့မျှရေမန်းချဆန္ဒတွေကိုလာယောညီတွေမြင့်တက်သွားခြင်းအပြင်တဖြည်းဖြည်းကြီးပွားအောင်မြင်လာတယ်။ကျွန်တော်စာကူသားဘာဘာမှာရှိစဉ်တုန်းကတဏီကုံတဏီကံရှင်စည်းပြမှာစာတွေထွင်ရတယ်။တဏီလုံးခါချင်အောင်လုပ်ခဲ့ပြီးတဲ့အခါကျင်းနေပြတပြားနှပြရတယ်။ဒါပေမဲ့ကျွန်တော်တပြားနှပြရတဲ့ချိန်ကျွန်တော်ထက်အများကြီးပိုရနေတဲ့သူတွေရှိရဲဆိုတာကျွန်တော်သွားတွေ့တယ်။အဲ့ဒီသူတွေဘာကြောင့်ပိုရနေကြလဲဆိုတော့ရှင်းရှင်းလေးပဲလေ။သူတို့ကကျွန်တော်ထက်အများကြီးတတ်တတ်ရရလှလှပပကူးတက်ပြီးတော့အများကြီးလည်းပုံမြန်ကြတာ哦အဲ့ဒါနဲ့ဒီလူတွေထက်မကငါရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်စူးစမ်းတယ်အလုပ်ထဲစိတ်ပါလက်ပါနဲ့တကယ်မြုံနံပြီးတော့လို့တော့များမကြခင်ပဲတိတိတတ်တာကြွမ်းကျင်လာတယ်လက်ရကောင်းလာတယ်မြန်လဲမြန်လာတယ်နောက်ကြတော့ကျွန်တော်ထက်စာကြံများများပူရင်းနိုင်တဲ့သူမရှိတဲ့လောက်ဖြစ်လာတယ်အရေးချင်းတက်လာနေအမြအကျိုးခံစား권လည်းတပြိုင်တည်းထဲတွဲပြီးတော့တက်လာတာကျွန်တော်ရအားထုတ်မှုကိုအတိမတ်ပြုဖို့အလုပ်ရှိစီကို6ချိန်သွားပြောနေကြမလို့ဘူးလုပ်ငန်းကျွမ်းကျင်လာတဲ့အမျှဝင်ငွေရလဲလိုက်ပြီးတော့တိုးလာတာတဘာဝပဲအတက်ပညာတရားပညာစွမ်းထက်လေကြီးများများရလေပဲပညာစွမ်းထက်ဖို့အတွက်နီးနာတွေသူများထက်အောင်လို့သူများထက်တအောင်လို့လေ့လာရတယ်ကရိယာတစားပလာကင်တွဲနေရမှာသူများထက်ကျွမ်းကျင်အောင်လို့လေ့ကျင်ရတယ်ရှေ့နေရှေ့ရအလုံးနဲ့အတက်မွေးပန်းကြောင်းအားကြားရတဲ့လူတွေဟာဥပဒေပညာကျွမ်းကျင်တဲ့တခြားပုံကိုယ်တွေနဲ့တိုင်မဲနှီးနှောရတယ်သူများအတွေ့အကြုံတွေကပညာယူရတယ်စေပညာနဲ့အတ္တမဝံကြောင့်ပြုရတဲ့သူတွေကလည်းအလားတူပဲယောဂကိစ္စ၊စေဝါကိစ္စမပြတ်စည်းဖို့မှတ်သားရတယ်။ဂုံတဲပွဲစားတွေလည်းအဲ့ဒီနေ့လကောင်ပဲ
ကိုလုံငန်းမှာကျွမ်းကျင်နေတက်မြောက်နေအောင်အမြဲအားထုတ်ရတယ်။လူတွေရဲ့အရေးကိစ္စဟာအမြဲပြောင်းလဲနေတယ်လို့ပညာရက်တွေကလည်းမပြတ်တိုးဝနေတတ်တယ်။ဘာကြောင့်လဲဆိုတော့ကို့ပညာကို့လုပ်ငန်းတိုးတက်အောင်စူးစမ်းအားထုတ်တဲ့လူတွေကအမြဲအားထုတ်နေတာ ው ။ဒါနဲ့အမီလိုက်နိုင်မှကို့လုပ်ငန်းနယ်ပယ်မှာအမြဲဆုံးရှည်တန်းကရှိနေအောင်စူးစမ်းမှအောင်မြင်ရှင်တန်းမှပေါ်ပေါ်ရွရွနေမယ်ဆိုရင်နောက်ကျကျနေခဲ့မှာပဲလေ။လူတစ်ယောက်ရဲ့ဘဝအမြဲဖွံ့ဖြိုးတိုးတက်နေဖို့အများကြီးတွေမှာအောင်မြင်သူဂုံတိုက်ခါရှိသူတအုပ်ဖြစ်နေရက်တည်နေနိုင်ဖို့အရေးကြီးတဲ့အချက်တစ်ချက်ဒီမှာတစ်ဆက်တည်းပြောချင်သေးတယ်။အဲ့ဒါကကိုယ့်ကိုယ်ကိုလေးစားမှုရှိရပဲ။ကိုယ့်ကိုယ်ကိုမလေးစားတဲ့သူကိုတခြားသူတွေကလည်းလေးစားကြမှာမဟုတ်ဘူး။အဲဒီတော့အများရဲ့လေးစားခရသူတအုပ်ဖြစ်လာစေရတဲ့ဥစ္စာပထမကိုယ့်ကိုယ်ကိုလေးစားမှုပြုရလိမ့်မယ်။မိမိကိုယ်ကိုလေးစားတဲ့အပြုမှုအကျင့်ကြံတွေမွေးမြူကျင့်ကြံကြရလိမ့်မယ်။အရာတွေတည်းကအရေးကြီးတာတချို့တော့ပြောပြရမယ်ဆိုရင်သူတစ်ပါးစီကအကျွေးယူတာချေးတာငှားတာတွေကိုအလင်းအမြန်ဆုံးပေးချေတဲ့အလေးချက်မွေးဖို့ပြီးတော့ကိုပြန်မပေးနိုင်လောက်တဲ့အတိုင်းတာတွေများများကြီးမချေဖို့အကျွေးမယူဘူးကိုမိသားစုရဲ့ချီးမွမ်းစကားကျေးဇူးတင်စကားဆိုခြင်းခံရအောင်မိသားစုကိုဂရုစိုက်တတ်ဖို့မတော်တဆမိမိကိုယ်လွန်သွားသည့်ရှိတော့ကြံရှိတဲ့မိမိပိုင်ပစ္စည်းတွေနဲ့ပတ်သက်လို့အငြင်းပွားခြင်းမရှိအောင်တည်ကြတဲ့မှတ်တမ်းမှတ်ရာတွေနဲ့တကွသေးတန်းစာသဘောမျိုးရေးသားထားဖို့ကံကြမ္မာစိုးတစ်ခုခုကြောင့်ထိခိုက်နေတာကြောင့်ဒုက္ခရောက်ကြတဲ့သူတွေအပေါ်မှာစာနာစိတ်ထားပြီးမိမိတက်နိုင်တဲ့အတိုင်းအတာအတွင်းရနေထောက်ပံ့ကူညီကြဖို့မိမိနဲ့နီးစပ်ခင်မင်သူတွေအပေါ်မှာနှုတ်ဤဆောင်ပါခြင်းလက်ဤတင်ပါခြင်းတွေနဲ့ချီးမြှင့်ဖို့အဆရှိရရပဲအဲဒီတော့ပိန်ကြုံနေတဲ့ပတ်ဆက်အေးပြည့်တင်းလာအောင်ကုစားပေးမယ်စင်းနီးတွေကတတမမြောင်နဲ့နောက်ဆုံးဖြစ်တဲ့စင်းနီးဟာလုပ်ငန်းမှာပို့ပြီးတော့ပတ်နဲ့ကျွမ်းကျင်အောင်မပြတ်စည်းဖို့လိလခြင်းအပြင်မိမိရဲ့လုပ်ငန်းစွမ်းရည်သို့မဟုတ်ငွေရှာမှုစွမ်းရည်တိုးတက်အောင်လို့ဆောင်ရွက်ဖို့ ਨੇ တစ်ဖက်ကလည်းမိမိကိုယ်ကိုလေးစားတဲ့ပုံကိုယ်တူဖြစ်အောင်မိမိရဲ့အပြုမှုတွေကိုစောင့်ထိန်လေးကျင့်ဖို့ဆိုတာပဲဒါတွေဝယ်ပြောချင်ပါတယ်မိမိကိုယ်ကိုလေးစားခြင်းမိမိရဲ့အရေးအတွေးတိုးတက်ထက်မြက်လာမှုကိုအားကိုယုံကြည်ခြင်းတွေကြောင့်လုပ်ငန်းကိုင်ငန်းနေမှာအောင်မြင်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေတနေ့တစ်ခါပို၍ပို၍ပြည့်ဝလာပါလိမ့်မယ်ကျွန်တော်ဒီကနေ့ထိတင်ပြခဲ့တဲ့ပိန်ကြုံသောပတ်ဆက်ပြည်တင်းရေးစင်းနီ9ချက်ဟာကျွန်တော်ရဲ့ဘဝတက်တန်းတစ်လျှောက်ကိုယ်တိုင်ရရှိခဲ့တဲ့အောင်မြင်မှုအတွေ့အကြုံတွေတရထောက်ဝင်ရရှိခဲ့တာဖြစ်ပါတယ်။ဒနာဥစ္စာကြွယ်ဝခြင်းနဲ့ပုံကိုယ်တိုင်ဒီစင်းနီတွေအတိုင်းလိုက်နာကျင့်သုံးခြင်းအပြင်ကျွန်တော်နည်းတူအောင်မြင်မှုရရှိလာပါလိမ့်မယ်လို့ကျွန်တော်တိုက်တွန်းပြောဆိုချင်ပါတယ်။ဘေဘီလုံဟာခမည်းတော်ထင်ထားတဲ့အများကြီးချမ်းသာကြွယ်ဝတဲ့မြို့ပါ။ဒီမြို့ဟာဒီတမကကြီးပွားတိုးတက်လာပါလိမ့်ဦးမယ်။ဒီမြို့မှာခမည်းတော်အားလုံးအတွက်ချမ်းသာနိုင်တဲ့အခွင့်အလမ်းတွေအပြည့်ရှိနေတယ်ဆိုတာယုံကြည်ထားကြပါဒီအခွင့်အလမ်းတွေကိုရယူခံစားကြပါချမ်းသာအောင်ကြွယ်ဝအောင်အားထုတ်ကြကြည်စမ်းပါကိုကိုယ်တိုင်စူးစမ်းအောင်မြင်တဲ့အခါမှာလေကိုအောင်မြင်ခဲ့တဲ့နိမ့်နေတာတရားတွေကြီးပွားချမ်းသာရေးအလေးချက်တွေကိုတခြားသောဘေဘီလုံသားညီနောင်သားချင်းတွေကိုရရရရသဘောထားကြီးစွာဝေငှကြပါသူတို့လေချမ်းသာကြွယ်ဝခြင်းနဲ့စိတ်တွေထပ်ထန်လာအောင်လို့ကြီးပွားရေးအတွက်တကယ်အားထုတ်ကြိုးပမ်းလာအောင်လို့တိုက်တွန်းလို့ဆိုကြပါဘေဘီလုံရဲ့တနာဥစ္စာတွေဟာမျှဝေလို့မကုန်နိုင်ပါဘူးလို့ကျွန်တော်ပြောချလိုက်ပါစေလူတယောက်ကံကောင်းလာပြီဆိုရင်ဘယ်များအထိကံကောင်းမယ်ကိုခံမှန်းလို့မရနိုင်ကိုင်းသွားလျော့အဲလိုယူဖရက်တီးမြစ်ထဲပြစ်ချတဲ့တိုင်အသက်မသေရုံမကလက်ထဲမှာပလဲတစ်လုံးကင်ပြီးတော့ပြန်တက်လာနိုင်နေဘေဘီလုံရဲ့စကားပုံတစ်ခုဖြစ်ပါတယ်ကံကြမ္မာကောင်းတဲ့ကြုံကြိုက်လိုတဲ့ဆန္ဒကကမ္ဘာလူမျိုးတရာတစ်ပါးမှရှိသောတူညီတဲ့အလိုဆန္ဒပင်တစ်ခုဖြစ်တယ်ဒီကနေ့လူတွေထဲမှာအဲလိုပြင်းပြတဲ့ဆန္ဒတွေလွန်ခဲ့တဲ့နှစ်ပေါင်း4000ကလူတွေရဲ့ယဉ်ထဲမှာလေအလားတူပြင်းပြခဲ့ကြတာပဲလေကျွန်တော်တို့အားလုံးပဲကကြမာဇောက်နတ်သမီးရဲ့ညနေတာပေးမှုတွေကိုခံယူရရှိလိုကြမည်ဖြစ်တယ်။ကနတ်သမီးဟာမိတိခါမိမိကိုမျက်စိကြလိမ့်မှာလေမိမိအပေါ်မှာရရရရသဘောကောင်းလာအောင်လို့ဘလို့ဆွဲဆောင်ခေါ်မင်ရမှာလေကကြမာကောင်းကိုဆွဲဆောင်ခေါ်ငယ်နိုင်တဲ့နည်းလမ်းဆိုတာရောအမှန်တကယ်ရှိပါရဲ့လားရှဲဘေဘီလုံသားတွေရဲ့ခေါင်းထဲမှာဒီပြဿနာကြောက်ခဲ့တယ်။ဒီပြဿနာကိုသူတို့စူးစမ်းအဖြေရှာတယ်။ဆန်စစ်ဟာပုဂ္ဂိုလ်ရာဆိုရင်ဉာဏ်ပညာထက်မြက်တဲ့သူတွေအတွေးခေါ်အရာမှာလိမ္မာတဲ့သူတွေဖြစ်ကြတယ်။ဒါကြောင့်လေသူတို့ရဲ့မျိုးတော်ဟာအရိခေခါကအချမ်းသာအကြွယ်ဝဆုံးနဲ့တကူအာနာအကြီးမားဆုံးဖြစ်ခဲ့ခြင်းပဲဖြစ်တယ်။ရှဲပဝေတနီလို့ဆိုရမယ်။အရိစိန်ကာလာကသူတို့စီမှာစာသင်ကျောင်းတွေတက္ကသိုလ်ကောလိပ်တွေမရှိသေးဘူး။ဒါပေမဲ့အသေးပညာစီးပူရာနေရာဌာနတစ်ခုကတော့ရှိခဲ့ပြီးပညာကိုလက်တွေ့ရှာမိတဲ့နေရာတစ်ခုဒီနေရာကဘေဘီလုံရဲ့ကြီးကျယ်ခံထားတဲ့အဆောက်အအုံများစွာထဲမှာမှ
အထင်ရှားဆုံးတစ်ခုဖြစ်ပြီးတော့ဘယင်မင်းမြတ်စံနဲ့တော့ဥယျာဉ်ပြန်တွေအထင်ကြီးရနတ်ကုန်းကြီးတွေနဲ့တန်းတူအရေးပါခဲ့တယ်။အဲ့ဒီအချိန်ကဘေဘီလုံသားတွေရဲ့အတွေးခေါ်အယူဆတွေကိုပုံသွင်းဖန်တီးရမှာဒီနေရာလာဩဇာတိတ်ကမကြီးမားတဲ့နေရာမရှိခင်။သို့တော့တမိုင်းကျမ်းတွေထဲမှာတော့ဒီနေရာကြောင့်တစေတစောင်းတော်မှာဖော်ပြလို့မရှိခဲ့ပါ။အဲ့ဒီအဆောက်အဦကိုပညာပိမှန်အဆောက်အဦလို့ခေါ်ပေါ်ကြတယ်။အဲ့ဒီနေရာမှာစေတနာဆရာတွေကမိမိအတတ်အသတ်များပညာတွေကိုအခမဲ့ဟောပြောပို့ချကြတယ်။လူအများစိတ်ဝင်စားတဲ့အကြောင်းအရာတွေကိုဒီနေရာမှာလွန်လွန်လပ်လပ်ဆွေးနွေးဝေဖန်ကြတယ်။အဲ့ဒီအဆောက်အဦထဲမှာရှိနေစဉ်လူတိုင်းဟာဂျန်းတူရေတူဝင်ဖြစ်တယ်။အနိုင်ကြဆုံးကြေးကျွန်တီလေမင်းညီမင်းသားတစ်ပါးနဲ့အတွေ့အခေါ်ချင်းရှင်ပြိုင်ဆွေးနွေးခွင့်ရှိတယ်။ပညာပိမှန်တို့ပုံမှန်လာရောက်ကြတဲ့သူတွေထဲမှာတအူဒီတော်ပုဂ္ဂိုလ်ကဘေဘီလုံမှာအကျွဲဝါဆုံးလို့လူအများသိထားကြတယ်။တကြွယ်ပညာရှိအာခတ်ဖြစ်တယ်။အာခတ်မှာပညာပိမှန်နဲ့မှာတေးတခမ်းမတစ်ခုပင်ရှိထားတာ။ဒီခမ်းမမှာညာတိုင်းလိုလိုလူစီလေးရှိပြီးတယ်။လူကြီးလည်းပါတယ်၊လူငယ်လည်းပါတယ်။အဓိကကတော့လူလတ်ပိုင်းပုဂ္ဂိုလ်တွေဖြစ်ကြတယ်။ညစဉ်ဒီခမ်းမဆိုပြီးအများစိတ်ဝင်စားတဲ့အကြောင်းရက်တွေကိုဆွေးနွေးပြောဆိုလေးရှိကြတယ်။တခုသောညာချမ်းမှာသူတို့ဆွေးနွေးဝေဖန်ကြတဲ့အကြောင်းအရာတစ်ခုကိုကျွန်တော်တို့နားဆွင့်ကြည့်ကြပါစို့။အနာပိုင်းမိုးကုတ်ဆက်ဝိုင်းမှာနေလုံးနေနေဝင်ရောက်ပြောက်ွယ်သွားလို့ချင်းခမ်းမတွေကိုအားခံရောက်လာတယ်။အခန်းထဲမှာလူ40လောက်ကသူ့ရင်ရောက်နေနေကြပြီဖြစ်တယ်။ကျမ်းမြင်မှာတော့ကော်စောငယ်ကိုစီခင်းထိုင်သူထိုင်လဲသူလဲနေကြတာ။အားခံနောက်မှဝင်လာသူတွေတွေ့ရတယ်။ဒီညဘယ်ကောင်းဆန်ဆွေးနေကြမလဲ။ဇလုံးအားခက်ကမေးတာပေါ့။ဆွေးနွေးဝိုင်းတက်လာသူတယောက်ကတယောက်မျက်နှာတယောက်ကြည့်ပြီးအတန်ကြောင်အရက်ရှိရှိပုံကိုတရားထလာတယ်။သူကရကန်းလုပ်ငန်းကိုလုပ်ကင်နေသူတူကျွန်တော်ဆွေးနွေးစီခြင်းတဲ့အကြောင်းအရာတစ်ခုရှိပါတယ်။ဒါပေမဲ့အာခက်ရောဒီရမိတ်ဆွေတွေပါရဲစရာလိုဖြစ်နေမှာဆိုလို့ကျွန်တော်အပြောရခက်နေတယ်။အဲဒီခါမှာအားလုံးကပင်သူ့ကိုလွန်လွန်လပ်လပ်တင်းများပြောဆိုဖို့ဝမ်းဝတ်တိုက်တွန်းကြတယ်။ဒါနဲ့သူစကားဆက်ဖြစ်ပါတယ်။ဒီကနေ့ကျွန်တော်ကံကောင်းနေဗျာ။ပတ်ဆိုင်အိတ်တဲအိတ်ကိုကောက်ပါတယ်။အထဲမှာရွှေရင်းကားပြားတချို့ရှိတယ်။ဒီဟာရတော့ကျွန်တော်စိတ်ထဲမှာငါဒီတိုင်းသာဆက်ပြီးတော့ကံကောင်းရင်းဆိုတဲ့အတွေ့တစ်ခုပေါ်လာတယ်။ရှေ့ဆက်ပြီးတော့ကံကောင်းတဲ့ဆန္ဒကျွန်တော်မှပြင်းပြနေတယ်။တစ်ချိန်တည်းမှာပဲဒီဆန္ဒမျိုးဟာကျွန်တော်နေတူတခြားသောအသူမှလည်းရှိမှာပဲလို့တွေးလာမိတယ်။ဒါကြောင့်မလို့ဒီကနေ့ပွဲမှာကျွန်တော်တို့အနေနဲ့ကံကြမ္မာကောင်းတွေကိုယ်စီမှန်မှန်ရောက်လာအောင်လို့ခေါ်ယူနိုင်မဲ့နည်းလမ်းဆိုတာမျိုးရှိသလား။မရှိဘူးလား။တကယ်လို့ရှိရဆိုရင်လေဘလို့နည်းလမ်းတွေလဲအဲ့ဒါတွေရအောင်လို့ကျွန်တော်တို့ဘလို့တွေလှောက်ဆောင်နိုင်ကြမလဲဆိုတဲ့အကြောင်းဆွေးနွေးဖို့ကျွန်တော်အကြံပြုချင်တာပါ။တိတ်ကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းရပါပဲ။အာခက်ကအမှတ်ချက်ချတယ်။ကျွန်တော်တို့တိတ်ကိုဆွေးနွေးတင်တာပေါ့။လူတတော်များအမြင်ရတော့ကံကောင်းနေဆိုတာကျွန်တော်တို့လုံးဝရည်ရွယ်လည်းမထားဘူး။ဘလို့အကြောင်းမှလည်းမရှိဘဲနဲ့ကောင်းတဲ့အရာတကူကအချောက်တိုက်ဖြစ်လာတတ်တာ။အလိုအလျောက်လာပြီးတော့ကြုံကြိုက်တာမျိုးဆိုတာပေါ့။တချို့ကြတော့လေကံကြမ္မာကောင်းဆိုတာအင်မတန်ကိုရရောသဘောကောင်းတဲ့ကုသိုလ်ကံဆောင်နှစ်သမီးအက်စတာစီမံဖန်ပြီးတဲ့ကိစ္စဆိုတာဒီလိုတွေပြောကြတယ်သူသဘောကျတဲ့သူသူစေတနာပါတဲ့သူသူကဖောဖောတိတိပေးချလိုက်တတ်တာလို့ယုံကြည်ကြပြန်တယ်လေဒီတော့ခမရတို့ရောဘယ်လိုယုံကြည်ကြသလဲကျွန်တော်တို့စီမှာကံကြမ္မာကောင်းတွေရောက်လာအောင်လို့ဘယ်ပုံဘယ်နည်းနဲ့ဆောင်ရွက်နိုင်မယ်လို့ခမရတို့မြင်ကြသလဲဆွေးနွေးကြစမ်းပါဟုတ်တယ်ဟုတ်တယ်လှုပ်စမ်းပါနားထောင်လို့စိတ်ထက်သန်သူတို့ကတတတကြွကြွနဲ့တောင်းဆိုလိုက်ပါတော့တယ်အာခက်ကလည်းကဲဟုတ်ပါတယ်ပထမဆုံးစောစောကရကန်းလုပ်ငန်းရှင်မိတ်ဆွေပြောသွားတယ်ကံကောင်းတဲ့အတွေ့အကြုံမျိုးရှိခဲ့ဘူးတဲ့သူတွေကကိုယ့်ရဲ့ကိုယ်တွေလေးဒီကိုအရင်ဖောက်တဲ့ချကြစမ်းပါပြီးတော့မှဝေဖန်ကြတုံ့သက်ကြတာပေါ့ပရိသတ်ကတယောက်မျက်နှာတယောက်လိုက်ကြည့်နေကြတာဘသူမှထမလားဟာဘလို့လဲတယောက်မှမရှိဘူးလားဒေတိုင်းသာဆိုရင်တော့ရကန်းဆရာရဲ့ကံကောင်းမှုမျိုးဟာကြုံကြိုက်ဖို့အင်မတန်ကိုခိုင်းတဲ့အရာလို့စိုးရမလို့ဖြစ်နေပြီကဲဒါပြန်လဲတယောက်တော့ပြောစမ်းပါကံကြမ္မာကောင်းကြုံကြရင်ဘလို့နေရာမျိုးမှကျွန်တော်တို့လိုက်ရှာကြမလဲကျွန်တော်ပြောရမယ်အာခက်ကမေးတဲ့အခါမှာတာတာနာနာဝစ်ဆင်ထားတဲ့လူငယ်တယောက်ကထပြီးတော့ဆိုလိုက်တာကံစမ်းချက်နဲ့ဆိုရင်တော့ကစားဝိုင်းနေရှိတာပေါ့ဗျဟုတ်တယ်မလားကံတိုက်မတိုက်သိကျင်နေဆိုရင်ကံကြမ္မာသောနှစ်သမီးကကိုကိုမလားမမလားသိကျင်နေဆိုရင်အဲ့ဒီဝိုင်းနေတယ်ပဲတွားအမှာပေါ့ဒါလိုပဲတွားနေကြတဲ့သူလည်းအများကြီးရှိတာပဲလေဟာမောင်ရဲ့ကိုရီလေးလည်းဆက်ပြောအောင်လေကွာကျွေအံဝိုင်းမှာမောင်ရဲ့ကံစမ်းတော့နှစ်သမီးကတဝိုင်းလုံးကငွေတွေကိုကျုံယူပေးလိုက်သလားမောင်ရဲ့အိတ်ထဲပါသမျှအားလုံးကိုတိမ့်ကျလိုက်သလားအဲ့ဒါလေးလည်းပြောစမ်းပါဦးဒီစကားကြတော့ပရိသတ်ကရေကြတာပေါ့ကစားဝိုင်းကိုတွားရင်အကြံပေးတဲ့ပုံကိုလေးလေးရေးတယ်
ကျွန်တော်ကိုယ်တွေကိုဖြောင်းချက်ပေးရမယ်ဆိုရင်ကန်နသမီးကဝိုင်းထဲမှာကျွန်တော်ရှီမန်းအောင်တိပုံမရဘူးလို့ဆိုရမှာပါဒါပေမဲ့ခမရတို့အတွေ့အကြုံတွေလည်းပြောကြအောင်လေနသမီးကခမရတို့ကိုကျွေအဝိုင်းကစောင့်ပြီးတော့ကန်ကြမ္မာကောင်းနေပေးသဘူးတလားပေးရင်ဘယ်လိုပေးခဲ့တလဲပေါ့ကျွန်တော်တို့ကဒီမှာသူများတွေစီကတင်ငန်းစာယူဖို့လာနားထောင်နေတာကောင်းနေအစာပိုင်းကကောင်းနေပြီကျွန်တော်တို့ဒီမှာစူးကြတဲ့ရည်ရွယ်ချက်ကတက်တနာတိုင်းကိုရှုထောင့်ပေါင်းစုံကနေဝေဖန်သုံးသပ်မိဖို့အတွက်ပဲကံအကြောင်းပြောမယ်ဆိုရင်လူတော်တော်များရဲ့စိတ်ကကျွေတလက်စက်တခုံဆိုတာလိုမျိုးကံကြမ္မာအလဲပြောင်းမြန်တဲ့လောင်းကစားဝိုင်းနေစီကိုရောက်သွားတတ်ကြတာဆိုတော့ဆွေးနွေးရဲ့နေရာမှာသူတို့လည်းချမ်းလက်ထားလို့ပဲဖြစ်ပါမလဲလေနော်လောင်းကစားအကြောင်းပြောကြတော့ကျွန်တော်မနေ့ကမြင်းပြိုင်ပွဲကိုတရရတယ်ဗျာပရိသတ်ထရာတယောက်ကဒလိုထပြီးတော့ပြောလိုက်တာကံဆောင်တဲ့သမီးဟာကျွေအောင်ကစားဝိုင်းကိုရောက်မယ်ဆိုရင်မြင်းပွဲကိုလည်းရောက်အောင်ပါပဲဗျာတာတာနာနာမြင်းကြီးတွေရွှေပိန်းချပြန်ရထားကြီးတွေနဲ့အဲ့လိုဆိုတော့မြင်းပွဲကကျွေရန်ထပ်ပို့ပြီးတော့ကြီးကျယ်ခမ်းနားပြီးစိတ်ဝင်စားစရာကောင်းတယ်လေဒီမှာအခက်အမှန်တိုင်းပြောစမ်းပါဗျာမနေ့ကခမ ्या ကိုနေနေဘေးကမြင်းတွေကိုလောင်းဖို့ကန်နသမီးကတိုးတိုးပြောသွားတယ်မလားဒိုင်းစီမှာတန်းစီတော့ကျွန်တော်ခမ ्या နောက်နာလေးနဲ့ရှိနေတာပဲဗျာအဲ့ဒီမြင်းညိုတွေဘက်ကခမ ्या လောင်းကြည့်ထက်တော့ကျွန်တော်ယုံအောင်မယုံဘူးကျွန်တော်တို့အစိရိယနယ်တစ်ခွေမှာဘေဘီလုံမြင်းစတိုင်ရောအုပ်စုကိုရှင်ပြိုင်နိုင်တဲ့သူမရှိဘူးဆိုတာခမ ्या လည်းသိကျွန်တော်လည်းသိအားလုံးသိပဲမလားဒီလိုတင်းလျက်နဲ့အဲရီကောင်နေဘက်ကနေခမရလောင်းတာနောက်ဆုံးခွေမှာမြင်းမဲတကောင်ကအချောက်တိုက်ချော်လဲပြီးတော့ဆိုင်ရှော်တွေပြည့်ရလံမှာတွားပိတ်တာအဲ့မှာခမရမြင်းညိုတွေကအချော်ဝင်ဘိုးဆွဲသွားတာဒီလိုကြမ်းကြမ်းဖမ်းမနိုင်မယ်ဆိုတာခမရနဲ့သမီးကတီးတိုးပြောမသွားပဲနဲ့ခမရသိနိုင်မလားပြောစမ်းမအောင်ဗျာစကားပြောတဲ့သူကတော့အာခက်ရဲ့မိတ်ဆွေရင်တယောက်သားဖြစ်ပါတယ်သူအားဟာဘလောက်တောင်ကံကောင်းတယ်လဲဆိုတာတမင်တကာနားနောက်ပြောင်ပြောင်ဆွဆွဲပြောဆိုနေတယ်ဆိုတာကိုအာခတ်ပြုံးပြီးတော့နားထောင်နေပြီးတော့မှသူကကျေးဆိုးရှယ်နဲ့သမီးကိုအဲ့လိုမပြောပါနဲ့ဗျာ။ "तू ကမြင်းပွဲလာပြီးတော့ဘယ်သူဘယ်ဝါနိုင်စေ၊ကျန်တဲ့သူတွေရှုံးစေဆိုတာမျိုးလေးလုပ်ပါမလားဗျာ။ကျွန်တော်ကတော့ကံကြမ္မာဆောင်နဲ့သမီးဆိုတာလူအများပေါ်မှာမြင့်တာတရားထားတဲ့သူ၊ထိုက်တန်တဲ့သူ၊လိုအပ်တဲ့သူတွေကိုဂုံတီရှိရဲ့နီးလန့်တွေနဲ့ကုညီဆောင်မတတ်တဲ့သူ၊ဒါလိုပဲမြင်တာ။တကယ်လဲကျွန်တော်တော့ကံကြမ္မာနဲ့သမီးကိုမြင်းပွဲတို့၊ကျွေရဝိုင်းတို့လိုမျိုးအနိုင်ထက်အရှုံးများတဲ့နေရာဌာနမျိုးတွေမှာလိုက်ကြည့်လို့မရှိပါဘူး။ပို့ပြီးတော့တန်မှုရှိတဲ့နေရာ၊ပို့ပြီးတော့အကျိုးရလဲဖြစ်ထွန်းနိုင်တဲ့နေရာမျိုးတွေမှာသာလိုက်ရှာလို့ရှိတယ်။ဆိုပါစို့ထုံရဆိုင်ပြိုတဲ့အလုပ်တို့၊ကုံသွဲမှုအလုပ်တို့ဒီအပြင်တခြားအသက်မွေးဝမ်းကြောင့်ဘယ်လုံမျိုးမှပဲဆိုလူတစ်ယောက်အနေနဲ့အကျိုးမြတ်မြတ်များများရနိုင်တဲ့အခွင့်အလမ်းတွေရှိပါတယ်။အလုပ်လုပ်တဲ့အချိန်တိုင်းမှာတော့အမျက်ကရချင်ချင်မှာပဲလေ။ဘာကြောင့်လဲဆိုတော့ဆုံးဖြတ်ချမှားသွားတာရှိနိုင်တယ်။အတွက်တစ်ချက်လွှဲရင်လည်းလွှဲသွားနိုင်တယ်။တခါတည်းရမှာပဝင်းကျင်အခြေခံတွေကမမျော်လင့်မဲနဲ့ပြောင်းလဲသက်သွားတာကြောင့်ကိုအားထုတ်ကြိုးပမ်းမှုတွေမမျော်လင့်မဲနဲ့အချီအနှီးအလဟသက်ဖြစ်ရတာမျိုးလည်းရှိနိုင်တယ်။ဒါပေမဲ့ဒါရီယာချွန့်ချက်ပါတကယ်တမ်းသာဆွဲဆွဲမြဲမြဲလုပ်မယ်ဆိုရင်တော့အကျိုးကျေးဇူးခံစားရမှာမဟုတ်ချပဲ။ဘာကြောင့်လဲဆိုတော့ရေရှည်မှာအကျိုးမြတ်ဟာအလုံးလုံးသူဘက်ကရှိနေလို့ပဲ။လောင်းကစားဝိုင်းမှာဒါလို့မဟုတ်ဘူး။အဲ့ဒါနဲ့ပြောင်းမြဲဝိုင်းထဲမှာကြာလေအကျိုးမြတ်ကကစားသူထက်ကစားဝါထံသူဘက်ကိုရောက်လာလိမ့်ပဲ။ဘာကြောင့်လဲဆိုတော့ကစားဝိုင်းစီစဉ်ထားပုံကဒိုင်းလုံးတို့အတွက်အကျိုးမြတ်တစုံတရာတိတ်ချောင်းလုပ်ထားတာ哦ဒါကသူ့မှာလုပ်ငန်းလေအတက်မွေးမှုတစ်ခုဖြစ်နေတယ်ဒီပုံကသူ့အမျက်မရလို့ဖြစ်ဘူးဒါကြောင့်မလို့ကျွန်တော်တို့လောင်းကြီးတွေကဗနရာဂိုင်းနှုံးကိုတော့အကောက်ဆိုပြီးတော့သူ့အတွက်ယူလိုက်တာကစားတဲ့သူတွေစိတ်ထဲမှာကိုနိုင်ဖို့ပဲတွေးနေကြတာတကယ်တော့တေစာပေါက်နိုင်တာကကစားဝိုင်းထောင်ထားတဲ့သူကိုယ့်ရဲ့အနိုင်ရှုံးကရေရာရာမှမဟုတ်တာဥပမာခမရတို့အန်စာဝိုင်းကိုပဲကြည့်အန်စာတုံးကိုလှိမ့်လိုက်ပြီးတော့ဘယ်မျက်နှာပေါ်မှာမစိုးလောင်းကြတယ်ကျွန်တော်တို့ကထိုးတယ်ဆိုပါတော့အနီရောင်ပေါ်ရင်ဘာဖြစ်မလဲဒိုင်းကလေးစားရောမေးဒါပေမဲ့အနီရောင်ပြင်နောက်ထပ်ပေါင်းနိုင်တာငါးမျက်နှာရှိတယ်အဲ့ဒီတရားတစ်ခုပေါ်ရင်တော့ကျွန်တော်တို့ရဲ့လောင်းကြီးကိုဒိုင်းစားမေးအဲ့တော့အန်စာတုံးတစ်ကြိမ်လှိမ့်လိုက်တိုင်းမှာကျွန်တော်တို့နိုင်ခွင့်တစ်ခုလေးပဲရှိတဲ့အတွက်ဒိုင်းအတွက်က၅ခုရှိနေပြီကျွန်တော်တို့နိုင်ရင်လေးစားရောတာဆိုတော့သူနဲ့ကျွန်တော်တို့အနိုင်ရှုံးဟာသူက9စာကျွန်တော်တို့က4စာအဲ့တော့တကယ်လို့တညာလုံးသာကစားနေကြမယ်အန်စာတော့ကလည်းမျက်နှာစာရီအားလုံးကိုမြန်မြန်တတလှဲ့ပြီးတော့ပေါ်နေမယ်ဆိုရင်ပြင်းပြကျဲသဘောရဒိုင်းကလောင်းချင်းငွေအားလုံးရဲ့ငါးပုံတစ်ပုံကိုတော့တေချာပေါက်စားသွားမှာပဲဒါပေမဲ့အန်စာဝိုင်းမှာအများကြီးနိုင်သွားကြတဲ့ထိုးသားတွေလည်းရှိနေကြပဲမဟုတ်ဘူးလားနိုင်တဲ့သူတွေရှိရတော့မှန်ပါတယ်ဒါပေမဲ့အန်စာဝိုင်းမှာကန်ကောင်းပြီးတော့အကြီးအကျယ်ပွားသွားတယ်ဆိုတဲ့သူတွေမှာအဲ့ဒီငွေဟာဘလောက်ကြာကြာခံလို့ရှိသလဲ
刚刚等到了不老早早睡得的嘞，苏珊姐姐在嘛哦？在那里拉路亚的老多，在那里地的皮皮龙路车大瑞的天嘛？可是我那年回来呢，啥比较突然来的多一路，第二话表达没咋没有，可比较的嘛嘞，路过那美水的伢子是阿贝嘞，哎天嘛，啷个山的直播来多啊？肯定要把的嘞表三毛。阿龙在这段来看嘛，阿卡卡啥比较没骗的，给，但查多瑞的也没对到十万了。他们要过来咬表，可是外牛端在那边，阿爷人他妈妈，阿爷人你爸，奶奶都是的啦。他们要嘛帮忙养你也问我呀，这外牛呀，阿弟家养你也把路表奶奶都是的啦。谁来随那表里边？但差多了，你来背包。不然大天嘛，阿亲在浪荡也没得你出不那里。给，哎罗，该怎么上那得没有？在那路边上你养嘞？俺在外嘛端上路，阿身边奶母，不生一点嘞。路人看到看到高阳的内幕，你他变回来一天没见呢。你变也不会见到多少，阿表都包多少，老哪里阿表都包呗。内路四万么片，上路来四万么片，不要见到表妹，见到等眼睛啊，后你也不会嘛见到内多少面，不要一天这边表你啦。帮忙阿片哦，阿内他上阿面吧嘞。除了聪明表阿妹所言，今年阿瑞哈见到路段，也是嘛做面细老的，该怎么讲有做阿妹尼阿人么好铺路所在呢？高周山阿臭他来转，阿周在手看啥啦？他撇在路面在咋里的？刚才啥啥比较正好这口山上面的，后面那街上又陪他来，正好路下龙路下龙路呢，没下来陪那路段的街上里。哈，下来人不拉呗，苏瑞还没有哩，阿拉没有哩，正好阿该路，人路么多哦，下来没苏巴罗，咋哦？老张边东端没苏人，上次我路阿路他路阿也来苏拉没有。爷爷真的表奶我们啦，刚刚呢说了没有把我们拉肉啦，阿拉里奶奶生阿姐家吧，路人路路嘛，阿里对着庙里是在家吧哩。妈呢，对刚呢阿姐娘没，刚才嘛刚呢来到家里装逼了嘛，干了多少庙里对不着嘛不，哈，对是啦不，这路说人阿姐娘，你阿娘别出来哩，阿卡卡不会再过几来呢。上次我他阿姐毕业工地之夜，你那个自家谁够得哭眼泪来着嘞？给，在那头里看到你在旁边，上次我娘子为表什么？第一站被人偷着，娘子嘛，果然总部的对总高得哭了，没差十来米路程呢。阿拉里一眼咋边子？好给，阿哭了表官表来转，我们要接受这嘛嘞？陆地阳也不话嘛，该怎么搞得哭不老的，你该该走哪呢？这该怎么搞我？买买买买，人人松松看给这段。那看不老道，那苗大大些，偏奶奶说的一张。天啥子没？狗追偏眼里的苦，只能变表变真的。两个人那帮娘耍干吧，只能龙眼不挖不。哎，那咋比干啥？问问对面说的老李的苦来心里的真。啊，偏要真的只能我要那边了。龙眼的苦嘛，我要眼里有难不着，啊，变成带着呢。都那一没在眼里的没水，只要也打个。你爱的快狗追他了。在那路一边苗油叶，一边盘那里马背。他为咩？猪苗叶好吃白，阿当奶奶你阿骗你哩咯。谁没阿乌？阿人家米龙你阿骗你啦。阿佩美岁月大家，地面个水宝宝呢为咩？比如阿瑞尼阿妈，暖瑞呢忙碌下来，谁等平时当哥哥生咩？你家你有啥地搞呢咪？谁大爷没岁月？阿爷我阿婆长比如，阿人家都话也住在路，谁住在路路边？地面有些石块，晒表的他妈的哟，全部最近的杨梅，他都在。他们买地包狗的马嘞，我这样偏偏从上没收。都来买正闹泥土，问问等等老马是的路的样。都偏要来正闹偏泥土，大大没得用的靠那说了，而且你也偷不被奈么？他讲都话三万啥的都来收了。第六案这一段，叔叔帮上月查布，谁他奶奶都来啥了？都是这个正闹路，问问等等事业都。这路上的乌布王梅，过问问也塞帮着帮老师慢慢推断查梅。你要路亚的请查罗，这乌镇推给的阿婆妈，阿抽查比罗，阿娘为快有查梅，哎罗没有。这老皮阿表嘞，阿大苦路硬硬约嘛，这路眼里有奶奶阿罗没有杀老皮嘛，进来来看嘛，参参打打，别别松松的阿梅，路面查嘛，雷沙看下路条出来没？阿皮罗对老师真嘞，阿皮硬硬容啊，这路阿罗没有没老开米路。这个年纪，没别么上骗你呀啦！没配了深夜整的那来哩，白深夜整嘛没来帮，只能别人表嘞。诈骗，配表来带老婆瓜嘞。
အဖေမအကိုသင်ကန်းစာယူအဖေသားရွယ်တုန်းကလှုပ်တန်လှုပ်ထိုင်ရနဲ့မလှုပ်ခဲ့တဲ့အလို့အခုသားလှုပ်ဆန်းမှာအခုသားရနေတဲ့ဝင်ငွေရဲ့စတဲ့ပုံတစ်ပုံကိုအဲ့ဒီလုပ်ငန်းထဲမှာဝင်ပြီးတော့ရင်းနှီးမြှုပ်နှံလိုက်ပါဒီလုပ်ငန်းကအစပြုပြီးရင်းနှီးမြှုပ်နှံမှုတွေဆက်ဆက်ပြီးတော့လှုပ်ဖြစ်သွားရင်ဖဖေးပြန်လောက်ရောက်တော့ဒါလူကုန်တန်ကြီးတရားဖြစ်နေလိမ့်မယ်တဲ့အဲ့တော့ကျွန်တော်ကပြန်ပြောတယ်အဖေစကားတွေကတန်မိုးရှိတာကျွန်တော်သိပါတယ်ချမ်းသာကြွယ်ဝတဲ့လူတစ်ယောက်လည်းကျွန်တော်ဖြစ်ချင်ပါတယ်ဒါပေမဲ့ကျွန်တော်မှာလက်ရှိဝင်ဝင်နဲ့စတော့သုံးဆွဲဆွဲစရာတွေကအဆမတန်များပြားနေတာအဖေပြောသလိုလုပ်ဖို့ကျွန်တော်မှမလွယ်ဘူးဖြစ်နေတယ်ပြီးတော့ဖေကကျွန်တော်ကငယ်ပါသေးတယ်အဖေရွယ်လောက်ရောက်ဖို့အများကြီးလိုသေးတယ်ဒီကြားတဲ့အချိန်တွေမနေတော့ပါဘူးအဲ့လိုဆိုတော့အဖေစိတ်မကောင်းဘူးအဖေလည်းတားရွယ်တော့ကဒီလိုပဲတွေးနေတာပဲသားဒါပေမဲ့နှစ်ပေါင်းများစွာဆိုတဲ့အချိန်တွေဟာဒီလိုပဲရွှေရင်ဆိုင်းရင်ကုံသွားတာပဲအဖေဘာမှတော့မလုပ်လိုက်ရဘူးတဲ့အဖေကကျွန်တော်ကိုချောချောမမော့နဲ့ပြောတာဒါပေမဲ့ကျွန်တော်မရဘူးဒီခေတ်ကအဖေတို့ခင်းနဲ့မတူတော့ပါဘူးဖေ啊ကျွန်တော်ဖေ့လုံဖြစ်စီအောင်စိတ်ချပါလို့ပြောလိုက်တယ်အဖေကအလွယ်တကူတော့မလျှော့သေးဘူးဒါဒါမဲ့အတွက်ခွင့်ရကြီးတော့တဲ့တကယ်ကိုချမ်းသာစေဖို့လမ်းစလုံးဝနှောင့်နှေးစေချင်မှုကွာမနှက်ဖြံမဲ့အဲရီသူငယ်စီသွားဆွေးနွေးတာသူနဲ့ပူးတွဲပြီးတော့လှုပ်လိုက်ပါအခွင့်ရေးဆိုတာကြာကြာမဆိုင်ဘူးအခုရှိပေမဲ့တော်ကြာရှိသေးမှရှိတော့မှာစမ်းစားမနေနဲ့ကွာမနှက်ဖြံသွားပြအောင်သာသွားလိုက်ပါလို့အတဲချက်ကိုတိုက်တွန်းသွားတာလေဒါပေမဲ့အဖေအဲ့လောက်တိုက်တွန်းတဲ့ကြာကျွန်တော်မပြောဖြစ်ခဲ့ဘူးစဉ်းစားသလိုချင်းချင်းသလိုနဲ့နေရွှေညရွှေနဲ့အချိန်ကုန်ခဲ့တာအဲ့ဒီအချိန်အရှိပိုင်းကလာတဲ့ကုန်တယ်တွေနဲ့ပါလာတဲ့အဝတ်စားတွေလေအရန်ကိုလှအရန်ကိုခက်စားတာ哦မိမလည်းဝဲချင်းဝှက်ချင်းကျွန်တော်လည်းအဲ့ဒီတိုင်းပဲကိုယ်ဝင်ငွေရဲ့စေပုံတစ်ပုံလုပ်ငန်းနဲ့ထည့်ရမယ်ဆိုရင်ဒါရင်မဝင်နိုင်တော့ဘူးလေနောက်ဆုံးတော့ဒီလုပ်ငန်းနဲ့မဝင်ဖြစ်ခဲ့ဘူးပေါ့ဗျာအဲ့ဒီမဝင်ပြတဲ့လုပ်ငန်းကလူတကာမျှော်လင့်ထားတာထက်အကျိုးကျယ်အောင်မြင်ဖြစ်ထွန်းသွားတယ်ဗျာအဲ့ဒီတော့ငွေရင်းထည့်ခဲ့တဲ့သူတွေအစမတန်အကျိုးမြတ်ရကြတော့မှကျွန်တော်မှနှမျောမဆုံးနောင်နာရမဆုံးဖြစ်လိုက်ရတာအဲ့ဒါပါပဲကျွန်တော်မခံယူမိခဲ့မိလို့ကံကြမ္မာကောင်တစ်ခုကလက်လွတ်ဆုံးရှုံးခဲ့တဲ့ကြောင်ကျွန်တော်ကိုယ်တည်းဇလန်တစ်ခုပါဒီအဖြစ်ပြန်ရကြိတ်မယ်ဆိုရင်တော့ကံကြမ္မာကောင်ဆိုတာအခွင့်အရေးကိုအရယူတတ်တဲ့သူတွေအတွက်အသက်ရှင်နေရလို့ဆိုရလိမ့်မယ်လူတယောက်မှတနအဥ္စာတစ်ခုစူဝေးလာမိဖို့အစာလေးတစ်ခုတော့ပထမဆုံးရှိရမှာပဲလေကိုဘသားကိုလုံအားနဲ့ရှာဖွေလို့ရလာတဲ့ရွှေစားသုံးမဟုတ်ငွေစားလေးပေါ့နဲကျန်နေမယ်မြားကျန်များမယ်အဲ့ဒါကိုအရင်နည်းဖြစ်နဲ့ပြောင်းလဲနိုင်ရမယ်အဲ့ဒါဟာအစာပဲဥမာကျွန်တော်ဆိုပါတော့မွမ်းမြူရီတမပါကျွန်တော်ဒီကနေ့ကျွဲနွားသိုးစိတ်တွေတော်တော်များများပဲပိုင်ပါတယ်ဒါပေမဲ့စားတော့ကနွားလေးတစ်ကောင်နဲ့စားခဲ့တာအဲ့ဒီတော့ကကျွန်တော်အရွယ်တော့မရောက်သေးဘူးခြာတိုင်လေးတစ်ယောက်ပဲရှိသေးတာကျွန်တော်ရှိတဲ့ငွေစားလေးနဲ့နွားပေါင်လေးတစ်ကောင်ကိုဝေးတယ်။အဲ့ဒါလေးကိုမွေးတယ်။ဒါပေမဲ့ဒီကောင်လေးဟာကျွန်တော်အတွက်အသိကိုအရေးကြီးတယ်။ဒါဒီကနေ့ကျွန်တော်စူးစမ်းမိတဲ့ဥစ္စာတနာရဲ့အရေးအမြတ်မူလစပဲ ਉ ။တနည်းပြောရမယ်ဆိုရင်တော့အဲ့ဒီနွားလေးမွေးလိုက်မိခြင်းဟာကျွန်တော်စီရောက်လာတဲ့ကံကြမ္မာကောင်ကိုကျွန်တော်လက်ခံလိုက်ခြင်းပဲ။ဒါဟာကြီးကျယ်လာတဲ့ကံကြမ္မာမဟုတ်ပါဘူး။လူတိုင်းလူတိုင်းအမြဲတစေကြုံတွေ့ရနိုင်တဲ့ကံကြမ္မာကောင်မျိုးတစ်ခုပါ။လူတိုင်းရဲ့ဘဝမှာအဲ့လိုလှုပ်အားနဲ့စားသောက်တဲ့ဘဝကနေကိုစူစမ်းမိတဲ့ရွှေစားငွေစားတွေကိုအရင်ပြုအဲရီယာအကျိုးမြတ်တိုးပွားအောင်လုပ်နိုင်တဲ့အနေအထားမျိုးရအောင်လို့ဂျလိုလှုပ်ဖို့ဆိုတာဟာအင်မတန်ကိုအရေးကြီးပါတယ်အဲရီအပြောင်းလဲကိုတချို့သူတွေကငယ်ရွယ်စဉ်ကလေးကရကြတယ်ဒီလူတွေဟာတခြားသူတွေထက်ငွေကြေးရမှာအဆမတန်အောင်မြင်သွားခဲ့ကြတယ်တချို့ကြတော့ဒီအပြောင်းလဲကိုတော်တော်နောက်ကျမှရကြတာရှေ့ရပြောထားတဲ့မိတ်ဆွေရဲ့ဖခင်လို့ကြံစိုးတဲ့ပုံကူများကြတော့တတ်တန်လုံးရမသွားကြဘူးဆော့ဆော့မိတ်ဆွေအနေနဲ့လေသူ့အဖေပြောတဲ့အချိန်ရတာအဲရီကန်ဂျမာခေါင်းကိုခံယူခဲ့မယ်ဆိုရင်အင်မတန်စောစီးတဲ့အချိန်ကပဲသူအများကြီးချမ်းသာခဲ့မှာပေါ့ကျေးဇူးတင်ပါတယ်ဗျာကျွန်တော်ထောက်လှမ်းပေးခဲ့တာကတော့စာရေးသူဖေမြင့်ရေးသားထားတဲ့ဘေဘီလုံမှာချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းနှစ်ကိုထောက်လှမ်းတင်ဆက်ပေးခဲ့တာပါနောက်တစ်ခါမှဆိုရင်တော့စိတ်ဝင်စားဖွယ်အပိုင်း၃ကိုဆက်လက်ထောက်လှမ်းတင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ်နေနှုတ်ဆက်ပါရစေချစ်ခင်ပေးလို့ကျေးဇူးပါပြန်လည်ဆုံတွေ့ကြမယ်နော်